哎，宵夜，麦辣，还好成都，你现在不忙哪里？有个在那边在那边给大家打理呀，当中间的要多，当中间的都睡觉了是吧？睡觉了。哎喏，那边是哪里？冷不冷呀？偏冷的呀，啊，冷不怕冷不热喽？那偏冷的，热嘛，都是阿爷的东西。别人是那的，不高不冷冷的。反正这样嘛，反正冷冷的，把裤子脱了回来的。哎，那个，你有办法把裤子脱下去？不，阿爷的。都拿来呢，都在这安路了，等一下，就安路了，两天，两天，哎，对吧？这苦逼的嘛，都在你们安路嘞，在你们追了，追了嘛，一路啊，结果就路两天不嘞，哎，追了个哎，路啊，结果两天嘞，这嘛，咱干片都在去，哎，路啊，彻底，该干的就追了，追了还不给，路的也是安路嘞，他都在。So my progress had to get young. But then, what happened is, the big little book, and do I have a little bit there? Why movie song yellow here? Very low levels of ultimate. Well, hello, dear, don't tell your bad old man, and do I have a little chimney there? Hello, you know, below Lucian, no. Who's to that big old man? Papa, you know, I'm cozy, and I'm blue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 .都在屋里呀，阿妈嘛都，为了俺们说话秘密，哥哥秘密，连连都在连里头都在里呀，连连的都在。就是说，这生命是要那么的生命，把那个 principle 都表达。你 principle 你也爱过的，我来都不讲了，啊，就是那个，那娃娃也，那娃就是为了让人家的，那这批的，都表的含金嘛，对，让人家出来了。ไอ้แม่เจ้าโน้ตเล่นน้ำมันมีได้หาคุณพ่อคุณเจ้าโน้ตคุณเย็นลาบีย้อนในลาบีสิ่งที่อ่ะอินสปิเรชันบอกนี่ลองลองยิ่งใช้อยู่เจ้าโน้ตเย็นเนี่ยมาเป็นสาวลูกยากลาบีบอกเนาะโอเคแต่ว่าเนี่ยลองส่วนนี้อ่ะมาส่วนแล้วสิ่งที่อ่ะมาบอกอุอะไรเจ้าโน้ตไม่รู้เช่นโอเคไอ้เนาะเจ้าต้นแต่ถ้าพูดดีไซน์เรื่องนี้ดูดีจังเลยเนี่ยแต่นั่นเองกูก็เชื่อเรื่องนี้ว่าดีเด่นเนี่ยประเดี๋ยวเดียวกูอยู่ใส่ใจเลยจะอยู่ใจเลยปฏิสุขลมสิจมาเลยถ้ามาบาลีดูอะไรนั่นทำรู้เรื่องเลยตัวเชียร์ยาวเลยไอ้เราเชียร์มาเชียร์ยาเนี่ยทำมาเนอะรู้ไอ้รู้ไหมเนอะรู้ดิสคัชชั่นทารีรู้แค่ไหนยาวมันต้องได้รู้ยาวเนอะที่ตอนนั้นวันรู้ไอ้เชียร์เลยบาลีที่อันนี้เลยที่อายุรู้เพียงชี้ยาวเลยว่าเสียงเล็บยังคงได้รู้ยาวกันยาวเลยนะว่าที่ตรงนี้ไอ้จะมันรู้ก็ส่วนหนึ่งเพียงละเอาไปไอ้เราดีกรูปีเกเรแล้วทั้งสองเนี่ยเป็นปีเกเรดีเอกาเลยคุ้มรู้เชื่อใจสวยไหมแต่คุ้มรู้เชื่อสวยแบบนี้สวยเลยสวยขนาดนั้นแต่แกนั่นเนี่ยทุกบ้านมันไม่ใช่รูปที่กลางกันยุ่งแน่แน่กิเลสไม่มีกลัวบาลเลนจะโน้ตสั่งมายุ่งแน่แน่กิเลสที่นั่นคือไม่ใช่เลยไอ้หนูยุ่งแน่แน่กิเลสสุราว่าที่กินเลยยาจังเลยจังเลยจังเลยสิอะไรคุณยังไม่มาฟอลไม่เอาเสียดายทีแบบมาหมดเนาะที่เรื่องการกินเลยแต่แค่ไหนยุ่งแน่แน่สุดเดียวที่ชุดรองเนี่ยเดียวผู้สิทธิ์มันเจ้าเนาะกินเลยแต่จังยุ่งแน่แน่จังข้าจะว่าอะไรสิอะไรกูเสียแล้วเรื่องกูตั้งแต่กินเลยกูจะยังไงเนี่ยฉันกูเองสิเนี่ยยุ่งแน่แน่กินเลยแต่แล้วกินเลยแต่จังยุ่งแน่แน่จังข้าจะว่าถ้าคุณเป็นสิบเอ็ดวิญญาณแล้วเราไปยังไงเราคิดได้ไปยังไงถ้าเป็นสิบเอ็ดวิญญาณยังอยู่อ่ะเป็นสิบเอ็ดนั่นประเดี๋ยวกูรู้จักไปยังไม่รู้จักไปกูประเดี๋ยวไอ้เราคิดได้ไปยังไอ้เราคิดได้ยังไงนะกูบอกเต็มเลยที่นั่นที่นั่นที่คืออะไรเต็มเลยก็ผมจะคุยอะไรที่นั่นตอนเช้าหนึ่งตอนเย็นนั้นมาเช้าเช้าเล่นๆที่กิโลกับพอตุไอ้ตัวนั้นเนี่ยเสียมาเรายกแต่ละคิดได้ไปสิเนี่ยกิเลสตาเปียมันกิเลสตาเนื้อตัวเราเป็นเนื้อถ้าพริ้นส์เรามันจะรู้ดีมาเลยพริ้งกันเนี่ยยากอะไรจะรู้ไอ้เนาะ
ကိလေသာပြန်ရမယ်ဆိုတော့ကိလေသာကိုဘလို့ပဲမှလက်ဆက်လေးလမ်းလို့လာတယ်လို့လာလို့ရှိရင်ကိလေသာဘလို့ပဲမှလည်းအရင်မစင်းသားနဲ့အစင်းသားကိုလာပြီကိလေသာဘာကြောင့်ဖြစ်တာလဲဆိုတာစဉ်းစားပါไอ้นี่ไล่เยอะกระทาท่องดิโอ้ยูโรเนี่ยแกอะไรไล่นี่สมตัวเลยอ่ะเพราะฉะนั้นไล่นี่ก็บาลเนาะไม่ยีได้อยู่ถ้าต้องแต่เฉสล่ะเยอะเลยลงมาเนาะนะถ้าทําบ่ต้องแต่เฉกะอเลจิบ่สิลูกโกไรดีสาวออกมายีไล่มานะต้องแต่แกเอออดิเนี่ยนะยุคเนี่ยกิริตาที่นี่กูอ่ะบาลเลยเนี่ยยุคเนี่ยกิริตาถ้ากูตะเกียะตัวบ่ปอกล่ะเลยสิโหเออဆိုဒီကိလေသာကြောင့်ယုံတဲ့ဒုက္ခရောက်တယ်ဒီ step ကိုစဉ်းစားဖို့ကျွန်တော်သိချင်စဉ်းစား step ကတော့ step လိုက်တော့စဉ်းစားလို့ကကျွန်တော်စဉ်းစားရင်အဲ့လို systematic ကိုဖြည့်ခဲ့ကျွန်တော်စဉ်းစားနေကြပုံဒီစနေရကြာကအဲ့တော့ကစနေရကြာကိုကိုတိဆောက်ရတယ်ကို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 စနေရကြာဘာလို့တိဆောက်တော့ကျွန်တော်မတိဆောက်တတ်တယ်နော်ဟုတ်ပြီအဲ့တော့ယုတ်တဲ့မိမိကိုယ်ယုတ်တဲ့ကိလေသာရှိတယ်။ကိလေသာကြောင့်ယုတ်တဲ့ဒုက္ခရောက်နေတယ်။ဒါကိုသဘောပေါက်ချင်။ဆရာလက်တွေ့ဘဝသဘောပေါက်ဆိုတော့ခက်ကြီးမဟုတ်ဘူးလက်တွေ့ဘဝထဲမှာပဲဆရာကုန်ပြောတယ်။အိမ်ဆောင်ကြတာကအိမ်ထဲထောက်ယုတ်တဲ့ကိလေသာဆရာပြောပြတယ်။ဆရာတို့ဒီမှာပြောတယ်ဒီယုတ်တဲ့ကတော့တစ်ထောင်မှာလဲနေရတယ်။ထောင်ပါလို့ကြားလိုက်ပြည့်စုံလို့ဘာဖြစ်လဲကိလေသာတွေဒီရှုရမှန်ကြည့်လိုက်ရတယ်เดี๋ยวก็บัวเนี่ยยังไม่เสร็จอ่ะไอ้ตองจ่าล่ะสว่าว่ากิเลสน่ะจะไอ้ตองจ่าอ่ะだเวอล้วยๆซุบก็เสียบัวเนี่ยก็ตัดแค่เลยนะล่ะกิเลสน่ะจ้องไอ้ตองจ่าแล้วกิเลสน่ะด้วยชื่อไอ้ตองจ่าเลยสว่าว่าอล้วยซุบเยอะไปนะเออที่กิเลสน่ะยกยกเนี่ยดุขะยกเนี่ยดิบาเป็ดมากิเลสเออแล้วกิเลสน่ะยกเนี่ยดุขะยกเนี่ยก็กูอ่ะกูโกไรยกเนี่ยกูโกไรยกเนี่ยดุขะโหลจริงล่ะだเวเลยแค่ที่มาคุณน่ะชูสร้างเสียออกเลยအဲ့တော့ဒီယုတ်ဒုက္ခရောက်နေတော့ကိလေသာကြောင့်ဖြစ်တဲ့ကိလေသာပဲဘူးဆိုတော့ကိလေသာဘာကြောင့်ဖြစ်တာလဲလို့စဉ်းစားတယ်ကိလေသာပဲဘူးအရင်မစဉ်းစားနဲ့ကိလေသာဘာကြောင့်ဖြစ်တာလဲကျွန်တော်အဲ့လိုမစဉ်းစားနဲ့ကိလေသာပဲဆိုကျွန်တော်ကိလေသာပဲဘူးဝင်သွားတယ်ကျွန်တော်အဲ့ဒါရိုးလို့နဲ့အားလို့နဲ့ကိလေသာပဲဆိုကိလေသာပဲဘာလို့ပဲဆိုင်တာပုံသေးဘူးအဲ့လိုမစဉ်းစားနဲ့ကိလေသာဘာကြောင့်ဖြစ်တာလဲစဉ်းစားလို့နေရလဲဆောင်ပြဒါတွေပဲတည်နေတာဒီကအချောင်းကိုတိတ်စီရမယ်ယမယူပါပရိစီရညာသစ္စာပရိကရညာဘယ်ကြဲနေပြောလိမ့်မယ်ပြောတာပြောစဉ်းစားတဲ့ခကြရိတ်တာမလားတော့ဒါပေမဲ့တက်ပင်နေလဲဒါအဓိကကြတယ်ဒီကလားတော့ဒါပေမဲ့တက်ပင်နေလဲဒီလိုသတိမျိုးဆရာတော့တယ်ဘုရားပြည့်ကျွတ်တယ်ခက်တယ်ယမယူပါပရိစီရတော့ပရိစီရယမမှာကဘလို့ပေါ့မှာသိလာပိုက်ချပြန်တယ်ထားပါတော့ဟုတ်ပြီဒီဆရာပြိတ္တရောဒီဆရာတော့ကြောက်တယ်ကြီးလက်ဒါရီကလည်းခက်တယ်သူဆရာပြောလို့ကိလေသာပဲဆိုကိလေသာပဲဘုစဉ်းစားတယ်ကိလေသာဘာကြောင့်ဖြစ်တာလဲဒီလိုစဉ်းစားစဉ်းစားမှကိလေသာကရုပ်တန်ကိုမသိလို့ကိလေသာဖြစ်တယ်ဆိုတာကိလေသာရောပဲရလို့အကြောင်းလဲရှိရောရုပ်တန်လို့သိလိုက်ကြတယ်ကိလေသာပဲဒီလားဒီလိုတော့ဒီလိုစဉ်းစားကျွန်တော်ကအဲ့ဒါ normal တည်ရပါပဲ normal nature ပဲသမားမကြီးရဲ့ဉာဏ်ပါပဲသူဆရာပြောတဲ့တကယ်တော့စဉ်းပြနေပတ်နေစလိုက်တဲ့လူတွေခက်ခဲခုရှင်းနိုင်တယ်ဆရာတို့ကဒါအခြေခံတွေပြီးပြီးတော့ဒီလောရီယာဉာဏ်ထဲမှာပေါ်လာတာသူအခြေခံကိုစပြောလို့ပြီးရတော့ဒီအခြေခံကိုမနှဲလို့ဉာဏ်ထဲတွေဆရာပြောတဲ့ဒီလောတို့ဉာဏ်မှတို့ကိုသူဉာဏ်ထဲမှာပေါ်လာတော့မှာတော့ဒါပေမဲ့ဉာဏ်သာမလို့ရှိမှာဒီလောက်ကျွန်တော်ဒီဉာဏ်တတ်တဲ့လူတွေခက်ပြီးတော့ပေါ်ဟုတ်လားတမန်လူတွေဟိုတော်ဘာလို့လဲဒီအမှားလို့လဲပညာတွေသိမသိနိုင်ရတဲ့လူတွေကတော့ဖတ်နေသူ့တို့ကဒါကြီးရခက်ခဲရှိတယ်ကျွန်တော်တို့ဒီလိုပညာတွေသင်လာတဲ့ပုဂ္ဂိုလ်တွေကဒီလောက်ကြီးတော့ခက်ခဲမရှိဘူးဟုတ်ပါဘူးကိလေသာပဲဘုရားလည်းကိလေသာတသက်ပဲကြာမလို့ယုံတယ်လို့မသိလို့ကိလေသာအဲ့တော့ယုံတယ်လို့သိလိုက်တဲ့ကိလေသာတွေအဲ့တော့ကိလေသာနေတာကတော့နေမယ်ဘီဘီဒါ principle ပဲကိုယ်စဉ်းစားဖို့ကိုယ်ကိုယ်တိုင်လည်းဒီလိုစဉ်းစားတယ်သူများတယ်ဒီလိုပြောပြနိုင်ရမယ်ကျွန်တော်ကdiskussion လုပ်ခဲ့ကြတယ်တွေ့ရလို့မရတော့ဆရာပြောတဲ့စနစ်ထက်ဝင်ရတာအားလုံးကြည့်ရတယ်သူပြောနေတဲ့ဒီစနစ်တစ်ခုလေးကိုဝင်ရတာအခုလေသူပြောရင်လည်းကိုယ်လည်းဟုတ်တယ်လို့ထိုင်တာပေါ့ကကိုယ်ကပုံလေးဆရာပြောတာအဲ့လိုပြောခဲ့တာပေါ့စနစ်တကျဖြစ်ရစဉ်းစားဖို့ကပြောရင်လည်းဒီစနစ်တကျပြောနိုင်ရဒီ DNA training လို့လည်းဆရာက training ပဲ
အဲ့ဒါကလည်းသူဆရာပြလိုက်ရတတ်တတ်မဟုတ်ဘူးပြောပြနေဆရာလူလေးတွေပြောပြပြနေတာလည်းကောင်းမဟုတ်ဘူးလောတခုတင်ရလို့ဒီတော့အပေါင်းရှိလို့ရှိရင်အပေါင်းပဲဆိုတော့ဘာလို့အပေါင်းပဲကြလူတိုင်းသိတယ်အပေါင်းပဲဆိုတော့မိမဲ့ထွန်းတာအဲ့ဒါဘာလို့အဲ့လိုသိခဲ့တာတော့ကိုယ့်ကိုယ်ကိုပြန်စဉ်းစားကြည့်ခိုင်းနေတယ်အပေါင်းလည်းဘာလို့လဲမိထွန်းလိုက်လို့ခိုင်းနေတာမိထွန်းလိုက်တော့ဘာလို့မိထွန်းလိုက်တာမိထွန်းလိုက်တဲ့အပေါင်းလည်းမရှိတော့ဘူးဒါပေမဲ့ကတခါမှမစင်တာပေါ်ပါလို့မိထွန်းလိုက်ပြီးပါပြီအဲ့မှာစပေါင်းကဘာကြောင့်ဖြစ်တာလဲလို့သူကစဉ်းစားခဲ့တာမပါဘူးမပါတော့အမှန်တော့ပေါင်းတာဘာကြောင့်ဖြစ်တာတော့အလေးမရှိလို့ဒါပေမဲ့စပေါင်းပဲကြောင့်လို့သူကမလုပ်ဘူးအလေးပဲမဟုတ်တာအဲ့မှာကအဲ့လိုတော့မသိတော့ဒီလည်းပြောဒီမိကိစ္စလည်းပေါ်ရောလေမလုပ်တတ်တော့ဘူးဘာလို့လဲတော့အဲ့လိုမစင်စားဘူးလေအဲ့တော့သူကသွားပြေးရအောင်အဲ့ဘာလို့ကပါလို့ဟောမေးပြန်တော့သူကိုယ်တိုင်ဒီလိုပြဿနာတခုကိုသူစဉ်းစားတတ်တဲ့ဟာမလုပ်ခဲ့ဘူးတော့သူအဲ့တော့အဲ့လိုပဲလိုက်လိုက်မေးနေရတဲ့ဖြစ်တယ်ဒါပေမဲ့ဆရာကအဲ့လိုမေးပြန်ပြောကိုယ်တိုင်စဉ်းစားတာတော့ဒီနေမေးခဲ့မေးရမလို့ဒီလိုစဉ်းစားတာတော့တွေ့လေတော့ဒီလိုပဲစဉ်းစားတယ်တော့သူများမေးပြန်မလို့တော့အဲ့တော့ကိုယ်ပိုင်သိတယ်မြတ်စွာဘုရားအဲ့လိုကိုယ်ပိုင်သိနေတယ်နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ပြည်စဗျာတော့ဘာလို့လဲကိလေသာငြိမ်းတာနေမှာဖြစ်လို့လေကိလေသာငြိမ်းဖို့ပဲအဲ့တော့ကိလေသာငြိမ်းအောင်ဘာလို့လဲလုံးတန်သိဖို့ပဲပြီးတော့ဒါပြည်စဗျာပဲကျွန်တော်တို့ဒါကိုနားလည်ရအောင်အဲ့ဒါကိုနားလည်ပြီးလုံးတန်သိအောင်လုပ်ဖို့ဆိုတာဘာမှမရှိဘူးကျွန်တော်ဒီနည်းသုံးပြီးပြတာကဲကုသိုလ်ကျန်ကုသိုလ်ရှင်းစိတ်နောက်စိတ်တတရားပြုပြီးပြတာပြန်ချုံးလိုက်အလုံးအဲ့တော့ဟုတ်ပြီအဲ့တော့ဒီမှာပြောပြအောင်လေဒီဘက်မှာဒါလက်တွေ့လုပ်ငန်းဆရာဒါလေးပဲရှိရ principle နဲ့ practice brilliant နဲ့ prepare ဒီလိုဒီ theory ဘက်ကအလွယ်ကိုပယ်တယ်ဒီဘက်က practice ဘက်ကအစွဲကိုပယ်တယ်ဒီကကူပဲရှင်းရှင်းလေးပဲအများကြီးရှင်းလို့ပြောပြတာကျွန်တော်အများကြီးဖတ်ဖတ်လို့မရဘူးဒီလားဟုတ်ပြီအဲ့တော့ဆရာတခုသူလည်းတင်ပါပါဆရာက teaching system ကြတော့ဒူရီကိုစဉ်းစားတဲ့အခါမှာ30လေးသင်ပေးခဲ့တဲ့အရင်တော့ခုနောက်ပိုင်းဆရာတက်မပြောပြဘူးအဲ့တော့လေ30ဆိုတာဆရာတို့လောကမှာနေရတဲ့ယောက်ျားလေးမိန်းမလေးသားလေးသမီးလေးတိုက်တွေကြားနေတာတမှုတိနယ်လို့ခေါ်တယ်တမှုတိတယ်တမုတ်ထားတာတမှုပါဠိ drive ဖြစ်နေလို့အဲ့ဟိုဆရာကလွယ်လွယ်ပြလောကလို့ခေါ်တယ်ကာလောကဒီတဲ့လောကမှာနေရတဲ့အတော့လောက်ဒါပေမဲ့လောကဆိုတာကတကယ်ရှိတာမဟုတ်သူတော့ပေါ်ရရှိတရားရှိတယ်အဲ့ဒါမှအဲ့တော့သမုဒိနေရတော့ဆရာတို့ပြောတဲ့လောကသမုဒိပြန်နောက်တယ်လည်းရှိတယ်ပရမတ်တည်းပရမတ်တည်းတော့ဓမ္မအစ်စီကရှိတယ်အစီတရားတွေအဲ့ဒီအစီတရားတွေနောက်ပေါ်မှာတကယ်ရှိခဲ့တယ်ဒါအဲ့ဒါကိုအခုကျတော့ဘလို့ခုသင်တဲ့တော့ဆရာအစီတရားတန်တည်းဝိဒ္ဓတန်ဆရာအခုသင်တဲ့အစီအမြင်နဲ့တော်ကိုပြောင်းတဲ့ဆရာတွေပဲလောကကြီးတစ်ခုလုံးမှာအရှိတရားကိုနံပါတ်ပေးနေရတယ်အရှိတရားကဓမ္မအပြီးပေးတာလောကဓမ္မနဲ့လောကဆိုပြီးဆရာပြည့်ပြပရမတ်တွေသမှုရိတဲ့ပရမတ်တွေလေးကိုဟိုနံပါတ်လုံးကြီးရဲ့တည်းကြီးနေလို့ဆရာလောကနဲ့ဓမ္မဆိုပြီးတော့ဒီရှုတော့နေတဲ့သင်တယ်သင်ပြီးတော့ဒီကောင်းကိုတော်ကိုပြောင်းဆရာကထပ်တက်လိုက်တယ်အဲ့ဒါကြီးကလောကမှာဘေးရာတော့ဒီအရှိတရားရဲ့နံပါတ်ပေးတာအခုရှိတယ်အရှိတရားတကယ်ရှိတယ်နံပါတ်ပေးတာတကယ်ရှိဘူးသုံးယုံနဲ့သုံးလို့ရတယ်သူကမသုံးလို့လည်းမရဘူးလောကနေတယ်ဆရာဒါလို့သင်လိုက်တာဒါလို့ကျွန်တော်လည်းလည်းပြည့်စုံလေးဖြစ်တယ်ဒါအရင်တော့နေသုံးတယ်ဆိုတော့ဆရာတမန်တွေနားလည်အောင်နေသုံးတယ်နဲ့သင်ပေးတယ်နေတဲ့ဒါပဲပါလာတာဒီချိန်ကသူကလည်းလည်းပြည့်သွားလို့ပြုံးနေတယ်တော့ဟုတ်ပြီအဲ့တော့ဆရာဒါရီဆရာပြောတင်တာဒီလိုတည်းမျက်စိရပြေတာယောက်ျားမိမမရှိပါဘူးဆိုတော့တစ်သလုံးလည်းမခံနိုင်ဘူး။ဒါကြောင့်မို့ကိုကဘာကြီးလဲ။ဟာဘယ်တော့မှမဲအပုဂ္ဂိုလ်တတ်တော်ကြီးတို့ဒါကကိုကဘာလဲပုဂ္ဂိုလ်တတ်တော်ပုဂ္ဂိုလ်ကငါမဟုတ်ဘူးလား၊သူကသူ့ပုဂ္ဂိုလ်လားဒီ question လာလေ။အဲ့ဒါမတော်နဲ့။တဘာဝကိုတော်လိုက်။နောက်ကဘာမရှိရင်ဘီးထုံးတယ်လို့ပဲ။တဘာဝကြီးမှာရှင်ရရတတ်တဲ့ပြည်ပေးတာကတတ်တတ်ရှိတယ်။ဥပမာတစ်ပင်သွားကြည့်တစ်ပင်ဆိုလည်းအရောနားလည်ပြီးသားဒါပေမဲ့တစ်ပင်ဆိုတော့ဘလို့မသိအောင်လို့တစ်ပင်ပင်စည်းလေးအတိုင်းနဲ့အခက်တွေရွက်ကြရတယ်ရှိတယ်တစ်ပင်ဆိုတာနံပါတ်အဲ့တခုကခွဲမသိဘူးခွဲမသိလို့ပိုင်ပိုင်ချာချာမသိခဲ့ဘူးလောကီတစ်ခုလုံးကအရှိတရားနဲ့နံပါတ်ပြီးတဲ့အမြဲတမ်းတွန်းတွဲနေတယ်လို့သူမသိဘူး
ုဆရာကဒီလောဘကိုချပြခဲ့အခုကလာတော့လောကကြီးတကူလုံးမှာအရှိတရားနဲ့နိုင်ငံလေးတိုင်းကိုကိုတခါမှမစဉ်းစားရနေလိုက်တဲ့စာအုပ်ပဲသူကမှစာအုပ်ကိုစာအုပ်ဆိုတာတကယ်မရှိဘူးဆိုရင်အပြဒနာအခုလိုတို့တက်တော့ဒီကစာအုပ်ဖို့လို့ပါလေဒါစာအုပ်ဖို့ဘူးလေဆရာပြောနေတာစာရွက်တွေစုပေါင်းထားတာတကယ်ရှိရမယ့်စာရွက်တွေလည်းရှိတယ်လူလေးတော့နေနေလက်ခံတာအဖုံးဆိုတော့နည်းနည်းလေးပါလေဘာတက်ပြောတယ်ဒါပဲပွာတာမနောစာကကိုလက်စာရွက်တယ်အဲ့အစုပေါင်းပါပါစာအုပ်စာအုပ်ကအပြည့်ပဲအဲ့မရှိဘူးစာရွက်အစုပေါင်းကလားအဲ့ဒါတော့ခုဖြစ်အောင်ကြည့်နော်အဲ့တော့ဇာတ်လက်တွေ့တဲ့ကြည့်ပါလေတို့မြင်လိုက်တာနဲ့ဟိုမှာလမ်းဖြစ်တယ်လေလမ်းဆိုတာကတံပဲတကယ်တော့ဒီဟိုကတ်တရတဲ့ကြောက်ကြောက်တဲ့ရှိမှာပေါ့ပြောနေတာကအဲ့ကတ်တရတဲ့ကြောက်အစုပေါင်းကြီးလို့ခေတ်တာတော့ပါခလားအဲ့တော့အစီတရားနဲ့နံပါတ်ပေးတာကတို့ကဘလို့မဖြစ်ခဲ့တော့လောလို့မဖြစ်ခဲ့ဘူးမတိလို့ဘူးအဲ့ဒါခုဘိုးတော်ကတိရဲ့အဲ့ဒီတိတလို့လို့ဖြစ်တာမောဟအခုလို့ပိုင်းခြားဒီမှာအစီတရားတတ်တတ်ဒါပေမဲ့မိဒါတတ်တတ်ပိုင်းခြားဒီမှာအာမောဟဒီလိုလေးနားလေနားလေရဒီလိုတော့အခုကအဲ့လိုဆိုတော့ systematic မဖြစ်ဘူး systematic လို့မရဘူးကျွန်တော်တို့သိတယ်အဲ့ဒီ system တာနားလို့ရင်တိုက်လည်းမရှိဘူးဟုတ်ကဲ့လေစုပုံနာတာပဲရှိမယ်အဲ့ဒါကိုကျွန်တော်ပြရတိုက်ဒါပဲလေးဆရာပြောတာအဲ့လိုပဲစဉ်းစားပါလားစဉ်းစားရင်မြတ်စွာဘုရားကလည်းလောကီမှာမတိတတ်တဲ့သဘောရုပ်နဲ့တိတတ်တဲ့သဘောနဲ့ဘုရူဒီဟုတ္တဝါဒီဒါပဲရှိရမတိတတ်တဲ့သဘောကရုပ်နဲ့တိတတ်တဲ့သဘောနဲ့အစီရတာပဲအဲ့ဒါကိုပဲဘုရူဖြစ်တဲ့နံပါတ်ပေးလိုက်တာပဲပုဂ္ဂိုလ်တ attva ဒါပဲပြည်တာငါတို့သူတို့ဆိုတာအဲ့ဒီကြမှာသူကဒါလေးကိုလောရှုလောက်ဖြစ်တဲ့သူလက်ခံရပြီတဲ့လွယ်သွားပြီလက်ခံရတဲ့အခါတကူကတို့ဘုရင်ဒီအရေးပြည့်ပြော်လေဒါလည်းပြည့်သူလည်းပြည့်ဘူးဆိုရင်ဘလို့လက်ခံမလဲကျွန်တော်ယောက်ျားတွေမိန်းမတွေမရှိဘူးဆိုတော့အဲ့တော့ယုတ်တဲ့တကူဆိုရဲဟာကပြောရတာကဒီယုတ်တဲ့ကိုခေါ်ရတဲ့လွယ်ရဲ့ကိစ္စပေါ့ဘူးတို့ကအခုကယုတ်တဲ့ကြီးရဲ့တန်းပြောတော့ယုတ်တဲ့ကလူတွေတဲကိုချစ်ချင်ရမရောက်နိုင်ဘူးလို့ဖြစ်ပြန်ဒါပေမဲ့ဆရာပြောတာလေးကအချက်ကျွန်တော်ကတခါမှအဲ့လိုစဉ်းစားနေကြဖြစ်တဲ့အတွက်ခေါင်းထဲကိုစိတ်ကြောက်မှတော့ပေါ့။ဆရာညွှန်ပြပါလေ။ဟောဟောဘလို့သူ့ပိတ်နေတဲ့ကားပြောနေတာတိတိလေးလေး။ဒါလည်းခေါင်းထဲအဲ့လိုလေးသွားဘရော့မှမရဘူး။ဘာလို့ဆိုတော့ကျွန်တော်တို့ကဟိုလောကမှာစတာဘာတဲ့သူနဲ့အဲသားရင်းသမီးရဲ့ပြည်မိမိုင်းနဲ့ဆက်သက်တဲ့ဟူဆရာပြောတဲ့ဟာပဲရောက်သွားမှတော့မသိတော့ဘူး။အဲ့တော့ခက်လို့လားဆိုတော့လေဒီခုဆရာပြောတဲ့သစ်ပင်လို့စာအုပ်လို့လမ်းလို့ဘာပဲတိုက်လို့ဘာပဲစတာကားစတာဒီပါလား။ဘိန်းကြီးကိုအင်ဂျင်လေးတစားစီထုတ်တယ်ပါလား။ဘလူကကားခေါ်ပါ။ဟုတ်လား။စူပေါင်းလိုက်တော့လေကားကားကြီးပဲ။ဒါပေမဲ့သူကခုကားဆိုတာအယူတက်လို့သိလား။ဆရာပြောပြမာစီရီဆိုတာကြားလို့လား။မာစီရီဆိုတာပါသိလား။ကူမာရေးဒီပါလေဖြစ်လာ။ဒီတော့ပါစီတော့မိုက်ဒါလည်းကြည့်တော့အဲ့လိုလူကြီးတွေကဆရာပြောနေတာကဒါပဲဆရာကနော်အမှန်တော့ပါစီတီးဆိုတာသူ့ရဲ့ဆရာတော်ကလည်းဟိုဝိုင်းလေးတွေလို့တုံးကြောင်လေးလုပ်ထားတာလေပါစီတီးဆိုတာပြုတ်တဲ့ကလေးတော့တော့ပြင်းတယ်အဲ့ဒါကသူ့ရဲ့ဘာလို့ပြတယ်ဆိုတော့ quality ကိုပြတကယ်လမ်းပဲ quality ကိုကုစားပြုတ်ထတာသူရဲ့ quality ကပိုကောင်းတယ်ပေါ့ဒါပေမဲ့ဒီလိုလည်းပါအဲ့လိုမျိုးဘာစီတီးဆိုတဲ့ကာရီရောအိုင်ရိုင်ရောပြင်းတော့ကိလေသာရင်တန်းဟိုတာကဟာဖိုက်ကေပါလို့တော့ကျွန်တော်တို့ကကိလေသာရှိအများနဲ့ဟုတ်တယ်ကျွန်တော်ချစ်တယ်ဟဲ့လားတကယ်ဘာစီတီးတော့ကြည့်တဲ့ရုပ်ပေါ်သူမသိတဲ့ဘူးကွာနောက်ဒီထိရောက်မှာပါရေးရရင်ဒီလိုပဲဖြစ်နေကြတော့တကယ်သိသွားတဲ့အခါကျတော့ဟုတ်လားအဲရုပ်ပဲဒါသာပဲပေါ့နော်အဲရုပ်ပဲဘာစီတီးစနေတဲ့လူကသူကံတတိကောင်းလို့ပေါ်ဒါပဲဒီစဉ်းစားတတ်တာကံတတိကောင်းတော့သူ့မှာဟိုဘာပြတ်တော့မစီတီဘာလို့ကြိုက်တာမစီတီလို့ကြိုက်တာလူကြည့်လားဘာလို့လူကြည့်တာဘာလို့ကြိုက်တာစဉ်းစားရတယ်အဲ့တော့ဝေနာကြိုက်တယ်ကြိုက်တာကဒီတော့ဝေနာပဲရောက်တော့သူသားပြည်လို့ဒီကအဲ့ဝေနာကစဉ်းစားရတာလေဆက်လို့စဉ်းစားတယ်အဲ့လိုစဉ်းစားတဲ့ဘဝလို့ဆရာတို့အင်းရှင်းလို့ဒီလိုလို့ရတယ်။နောက်မဆက် discussion ဝင်တယ်လို့ပြတာ။ဒါပေမဲ့တရားဖို့တရားဖတ်ပါမယ်သိကြတယ်ဒီလိုလေးတွေအင်္ဂလိပ်စဉ်းစားခဲ့ပေါ့။ဒါဒီလိုလေးကိုဘလို့ထိတ်ဆိတ်ထားတယ်။ဟော
ာညှို့သေးပြီးတော့အဲ့တော့ကောမေးကြည့်တယ်အဲ့လိုဖြစ်စီနေတယ်အဲ့တော့ဒီတရားဝိုင်းတွေကစုံစုံပြည့်ပြည့်လေးဖြစ်လာတယ်ဆရာတို့ဉာဏ်နဲ့ဖြစ်လာတယ်ဟုတ်လားအဲ့လိုနဲ့တိုင်းကကြလေသူကလူတွေကပမာပြီးအချိန်ကပမာလေးနောက်ကျတဲ့အချိန်လေးကြလေပမာလုံးတရားထိုင်လိုက်ကြတယ်လားအဲ့ဒီဆောင်ရွက်ဖြစ်တာတရားထိုင်လိုက်လက်ဆောင်ကြတယ်လားအဲအဲဒါစကားပြောကြတယ်တရားထိုင်လိုက်လူဆောင်ရွက်တဲ့ဟုတ်ကဲ့လူဆောင်တဲ့လေယာဘောတွေမှာဒီဘောနဲ့တရားထိုင်တယ်ကြတယ်လားတကယ်ပြည့်ရဲ့လူဆောင်တရားထိုင်တရားထိုင်တော့အချိန်လေးပြည့်တာဝင်းနိုင်တယ်ဝင်းထိုင်တယ်အဲပြည့်သွားတဲ့ကြအချိန်လေးပြည့်တော့လွယ်လက်ဆက်သွားပြီအဲ့တော့ဘာဖြစ်လို့တရားထိုင်တာတရားထိုင်စိတ်ကအပြင်းအထန်တွေကိုဆက်တက်ပြုဖြစ်သွားတယ်အဲ့တော့စကားပြောတဲ့အခါကျတော့စိတ်ကဒီတရားဘောကိုစူးစိုက်နိုင်ပြီရောက်လာတဲ့အချိန်လေးတရားထိုင်မှုတော့ဒီဟိုကအဲ့ခါနဲ့လည်းရှင်းဘုံလေးကြည့်ပါလိမ့်မယ်ဆိုဟာတော့ခဲ့အဲ့လိုဖြစ်နေမဖြစ်ဘူးဇာတ်ကောမကြွေးတင်တော့တရားထိုင်တရားနေတဲ့ပြောပြီးရှင်းရတာကဘုံလေးကဘုံလေးထင်တယ်ကအဲ့ဘုံတရားထုတ်တယ်ကောအဲ့ဘုံကြွေးတာဆိုင်စေတနာတွေရောဘာတွေရောဘုံတရားထုတ်တယ်အဲ့လိုဖြစ်အောင်လုပ်ရအောင်ကပရိုဂရမ်ဆွဲရမယ်အဲ့တော့တင်နန်းမန်နေဂျာတယောက်ခန့်မှတ်ထားအောင်မန်နေဂျာကြီးကျက်အဲ့ဒီမန်နေဂျာအဲ့ကြလို့တခါလို့ရအမှတ်သူကမန်နေဂျာမှာတက်လာလေဩတရားတွေပေါ့ဘူးအကုန်လုံးလို့ရတယ်လို့ပြောပြတယ်ဗျာသူကအဲ့လိုတာဝန်ပရိုဂရမ်ဆွဲတဲ့ပုံကလို့စနေတကြလည်းမလုပ်တာလုပ်တယ်သူကမန်နေဂျာမှာတယောက်ကတာဝန်ယူလို့ပြောကိုတာဝန်ပကခင်းနောက်ကျလို့မဖြစ်ဘူးငါတာဝန်ရှိတယ်ခင်ဒီဘက်ကတာဝန်အဲ့လိုဒီမှာဆရာဖြစ်စေတယ်ပြောတင်တာကနော်အဲ့တော့လူတိုင်းကတာဝန်ကိုယ်စီရှိတယ်ဆိုတော့ responsibility ကိုလည်းနားလည်သွားလိမ့်မယ်။ဒါပြောရရင်အဲ့လိုလေးပါ။တက္ကတာဝန်တော့ကြပြေးချက်နဲ့လူတိုင်းကဒီကဥဆောင်ဆွေးလို့ကိုကဥဆောင်ပြောလို့ DMP တွေကနေဘုရားကြီးလည်းလေးလာပါလေ။အဲ့လိုလေးတွေလုပ်လို့ရပါတယ်။ဟုတ်ပြီ။ဒါပြောရရင်နော်။ဟိုဘာလို့ဒီခါတည်းအများကြီးမကြောက်ကြလိုက်မှာကောင်းတာ။တရားလည်းဖြစ်သွား။အကုန်လုံးတို့ကြဘူးလူမကြောက်ဘူးလူမကြောက်ဘူးဖြစ်တာ။ Okay ။ဒါဆိုရပြီ။အဲ့တော့ဆရာတို့ကယုတ်တယ်နဲ့ကိလေသာယုတ်တယ်လို့ခေါ်တဲ့အခါမှအရှိတရားနဲ့ဒီပေးနိုင်တယ်ဒီလိုလေးခေါ်ယူဒါဆရာအကျဉ်းချုပ်ပေးရစကြက်ရှင်ပဲဒီအဖွဲ့တွေဆွေးနွေးနေလဲတယောက်တစ်ယောက်ပိုကောင်းတာတွေလည်းဖြစ်လာအောင်ပဲဒီလိုတော့လက်တွေ့တွေကဒီလည်းပို့ပြီးတော့သင်ချင်းစနစ်ကိုရအောင်ပဲအဲ့တော့ယုတ်တယ်နဲ့ကိလေသာပဲရှိတယ်ကိလေသာပဲရမယ်ဒီတာပြောဘာဝဲတဲ့အရယုတ်တယ်ယုတ်တဲ့ဒီဒီပဲသုံးလို့ပဲရှိရကံတို့တို့လည်းကြံတို့ရှင်းစိတ်နောက်စိတ်တရားကိုရည်ယူဒီစုပါတယ်လေရှင်ဒီအရယ်လွယ်ဆုံးပဲဒါလို့တိချင်းစတဲ့မှာအဲ့တော့ကံတို့တို့လည်းကြံတို့ဆိုတာဇာတို့အတူပြောနေတယ်တော့ကော်ဖီလေးတောက်ပါအောင်ဆိုတော့လောကဒီလိုပဲပြောတာအခုဖျားဖွဲ့မှာဘာပြရစေတာလေးပေါ်လဲပေါ်လဲသူလဲသူလဲတော့ဒီစေတာလေးပေါ်လဲပေါ်လဲသူလဲသူလဲသူတိလိုက်တာတော့ကတိပဲစေနာပေါ်ရရှိစေစေနာလေးပေါ်လဲပေါ်ရချုပ်လဲချုပ်ကလေးတိပြူရတာကတော့စိတ်ဒါလေးခေါ်လိုက်အဲ့တော့လောတရားလိုပြောတယ်စေနာဖြစ်ပြက်တိရပဲအဲစေနာရှိစေတိရကောင်းစိတ်ကတည်းကဆက်ခေါ်လိုက်တာပဲဒီလိုနားလည်နေရအဲ့တော့ဒီကံကုသိုလ်နဲ့ဉာဏ်ကုသိုလ်သိရတယ်ဗျာယေဘုဒီကုသိုလ်တွေပါတော့ကာရရဲ့စေနာလည်းကုသိုလ်ရောနားစေနာတော့ဆရာတို့လည်းရှေးစိတ်ကယုတ်တယ်နောက်စိတ်ကကိလေသာဒီတွေကဆခုနကယုတ်တဲ့ကိလေသာ theory ကတကယ်ပဲအဲ့တော့ဒီယုတ်တဲ့ကိလေသာဘယ်မှာရှိလဲတော့ရှေးစိတ်နဲ့နောက်စိတ်စေနာပေါ်ရရှေးစိတ်ဒါယုတ်တယ်ပဲနောက်စိတ်ကကိလေသာကိလေသာဘာလို့ငါစေနာငါကုသိုလ်ရတယ်ဆိုတာနောက်စိတ်ကအဲ့တော့နောက်စိတ်မှာကိလေသာကိုဘာလို့လဲပြန်တရီလေးခါလိုက်တာဒီနေ့ကတော့ conflict တော့ပါအောင်ဆိုတော့စေနာပေါ်လဲပေါ်တယ်ချုပ်လဲချုပ်တယ်ဆိုတော့ငါဟာကောင်းစားလို့သိမ့်မဲ့လို့မရဘူးအဲ့ဒါကိုလူတွေကဂျိန်းတာပြီးပြီဒီယုတ်တဲ့ကိုငါလို့ယူလိုက်တာကကိလေသာဖြစ်ဒါပဲတရားက principle အခက်ကြီးပုံ practice နဲ့ရှင်းရှင်းလေးပဲ principle နဲ့ practice ရှင်းရှင်းလေးဖြစ်အောင်လုပ်ရမယ်တို့ကဒါဆိုပဲရှင်းရှင်းလေးပဲတင်သွားတာဟုတ်ပြီဒါကံကုသိုလ်နဲ့ဉာဏ်ကုသိုလ်ဆိုတော့လူတွေလည်းတန်းကြောက်သွားတယ်အဲ့ဒါပြီးမှရှင်းစေနောက်စေတာရေကြီးကြည်ရာမြင်တာရှင်းစေရေလို့တရားနောက်စေနွားတို့ကြီးဖြူရာမြင်တာရှင်းစေနွားတို့လို့တရားနောက်စေအဲ့တော့ကျွန်တော်တို့ကအခုကနွားတို့စွဲနေတယ်ဆိုတာကျွန်တော်တို့ကနွားတို့ကိုမတောင်းရမနေနိုင်တာကိုပဲစွဲတယ်ထင်ခဲ့တယ်အဲ့ဒီနွားတို့မတောင်းရမနေနိုင်တာကဘာလဲဆိုတော့လောဘစွဲအဲတိုက်စွဲနွားတို့ကိုမကြိုက်ဘူးနွားတို့မကြိုက်တာကနွားတို့လိုချင်တာမကြိုက်ဘူးမကြိုက်ဘူးဆိုတာကနွားတို့ကိုမကြိုက်စွဲဒေါသနဲ့စွဲတာမကြိုက်တဲ့စွဲလောဘစွဲဒေါသစွဲဘာမသိရတော့အဲ့မြင်လိုက်တဲ့နွားတို့လိုဖြစ်နေတာကမောဟစွဲစ
ဆဲကတရားကိုသွားတင်တာတရားလေးကိုအဲ့တော့အဓိကကမောဟဆိုတော့တရားလို့ကအာမောဟဖြစ်မှာပါပဲမောဟလို့ရှိလို့လောဘတွေလည်းဖြစ်တယ်ဒေါသတွေလည်းဖြစ်တယ်အဲ့တော့ဒီမောဟတွေအာမောဟနွားတော့မဟုတ်မြင်တာကရှူတဲ့အကြောင်းမြင်တာရှင်းစိတ်နွားတို့လို့ဒီကအဲ့တော့မြင်လိုက်တာနဲ့နွားတို့ဆိုတာတကယ်အရှိတရားဖြူလို့ကိုစိတ်ကမပေါ်ဘူးအဲ့တော့အဖြူလို့ဒီလိုက်တဲ့မှာရှိတာဂရီးပြူပြီးသွားတယ်အဲ့တော့ဖြူလို့ဒီလိုက်တဲ့ရုပ်ဉာဏ်ကိုသွားအောင်ဖြူရအကြောင်းကရုပ်သိတာကဉာဏ်ပြီးပြီဒါဒီလောက်ပညာတက်တဲ့လူအခက်ကြီးပေါ့အဲ့တော့ထုံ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 လို့ကြားရင်ကျွန်တော်ထုံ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 လို့ကြားတာရှင်းစိတ်ဆိုင်ကလို့ဒီတာကောင်းစိတ်အမှန်ထုံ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 ဆိုကြားတဲ့အတန်းကဒါကလည်းအတန်းကရုပ်သိတာကဒီသက်ဒီရရောပညာတက်တဲ့ဒီအတန်းကရုပ်သိတာကဘာထူးတယ်ရမှာတော့ဟုတ်လားအဲ့တော့ဒါကစရယုတ်တဲ့ဟိုသဘောပေါက်တယ်အဲ့တော့ယုတ်တဲ့ရှေးစိတ်သူကယုတ်တယ်ထုံထုံလို့ကြတဲ့ cycle လို့ပါပြောဆွဲတယ်အဲ့ဒါဘောဟဆိုတယ်အဲ့တော့ထုံထုံထုံလို့ကြလို့ရှိရင်အတန်းယုတ်တိရတဲ့အဘောဖြစ်ထုံထုံထုံဆိုရလေအဲ့ဒီအတန်းကြီးလည်းမြဲလာအဲ့ဒီအတန်းကိုကြတဲ့သုဒ္ဓမဉ္ဇဉ်လည်းမြဲလာယုတ်တယ်မမြဲဘူးအကြောင်းတိုက်ဆိုင်ဖြစ်တဲ့အကြောင်းနဲ့ချုပ်တော့တယ်ဒီလောက်ပညာတက်တဲ့လူဒီ conclusion တော့ကတော့မဆွဲရစရာအကြောင်းရှိဆရာပြောနေတာလားဒါပဲဆွဲအဲ့ဒါကိုအဲ့လိုသိတာလေဒီရုပ်တန်ကြီးကပိုင်လို့လည်းမရဘူးပိုင်လို့လည်းသမုဒ္ဒါသောစာပြီးပြီးပြီးအဲ့ဒါကိုတရားလာလို့အဲ့တော့ခုဆရာပြောတဲ့မြေတာကြားတာနန္ဒာစားတာထိတာတွေ့တယ်ဘုရှင်းစိတ်နောက်စိတ်နဲ့စဉ်းကျင်ကြည့်အောင်ဆရာပြန်ထားတယ်အဲ့ဒါပြီးတော့တတိယကဘုရင်ပြုအမှန်တော့ချင်းတီကိုဝေဆရာတင်လာတယ်အဲ့ချင်းတီကဘလို့လွဲသွားနိုင်လို့လဲဆိုတော့ตัวฉิยอมนั้นเปี่ยวเจแล้วเปี่ยวคนน่ะถี่เลยถี่เลยแล้วลุบๆไม่เอาแต่ที่แท้ตัวโหถี่ๆแล้วนี่ไม่เปี่ยวไปเนี่ยถี่เลยถี่เลยตัวลุบๆไม่เอาเสียไอ้หลูเจ้าโหตัตติยะทุกข์หลูต้องอ่ะแล้วนี่ตัตติยะกูบาโลต้องอ่ะแล้วเบ้นี่มั้ยเสียเสียโหลนี่ถี่ๆเออเสียจะมาโหลตัตติยะกูขึ้นเนี่ยล่ะโหสว่าถี่ๆอ่ะทีนี้เราว่าฉิยอมเนี่ยแลนี่น่ะไม่ป่าวถี่เลยถี่เลยลุบๆเราไม่เอาบ้ามาขึ้นมาปุ๊บเออเสียมาฉิยอมแล้วเปี่ยวเจแล้วเปี่ยวถี่ตานี่แหละติสรအမှန်လေးနားကြောင်ချောက်ကတည်းဆိုကြမ်းကနေထိတာက၃တိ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 မပါနဲ့ထိတဲ့သဘောလေးတက်တက်နဲ့ယူမပဲဆိုတာကိုဒါဆရာလက်လုံးတန်းကညွန်တယ်ဒေချာလေးပြောလိုက်တယ်တက်တက်တော့ပစ္စုပန်ဆိုလည်းအဲ့ထိတဲ့ယုံတယ်ပဲပစ္စုပန်ကြားကယုံတယ်ပဲပစ္စုပန်ဒီဟာကိုလည်းသိတယ်တော့အတူတူပဲလို့ပြောတယ်ကဒါပြောတယ်ကဆရာရဲ့ဒီသင်ကြားတဲ့ပုံတော့ဒီဟာလေးကအများအတွက်လွယ်ကူအောင်ရှင်းလင်းအောင်သိချလိဒီရည်တော့ကိုသိချပြပြခဲ့တယ်ဟုတ်လားအဲ့ဒီဘဝတွေကိုဉာဏ်တွေပွားတော်လာလိမ့်မယ်ကိုအားလုံးလွတ်တက်သွားပါလိမ့်မယ်အခြေခံကအဲ့တော့ဒါပြီးခဲ့တဲ့အခု၄ရက်ကိုပြန်ပြောကွန်ကလူးရှင်းဆိုရင်အဓိကဒါပဲဆက်ပြောချင်ဟုတ်ပြီဒါဒီတော့ပြီးသွားပြီဒါပြီးမဲ့ဟို highlight ဒီ highlight ကိုဆရာလုပ်ဒါ grade နောက်ဆုံးတော့ highlight ကိုလုပ်ခဲ့တော့ဒါဆိုအပြားရဲ့ဝါရာကြီးတစ်ခုလုံးတေချာကြီးဝါရာဆိုတာဆရာတော်လောကစကားတိချင်းကြီးတစ်ခုလုံးကိုကြည့်လိုက်လို့ရှိရင်အဓိကဖြစ်တဲ့ဟာဘာလဲဆိုရင်အတ္တနဲ့တရားဒါဆိုအပြားမပွင့်ခင်တုန်းကဒီရှုလောက်တွေအတ္တရှုလောက်ကကိုကြီးရတယ်ဒါဆိုအပြားပွင့်မှာရှုလောက်တွေကိုပြေးပါအဲ့ဒီရှုလောက်တွေကအတ္တကလောကမရှိဘူးဆက်အတ္တကိုရင်းထုတ်ခဲ့တာအတ္တကိုညှင်းထုတ်ကြတဲ့အဲ့ဒီအတ္တမရှိဘူးလို့ဒီအတ္တမရှိဘူးဆိုတော့နံပါတ်2ပြီးခဲ့တာအနတ္တာအနတ္တဆိုတာအင်္ဂလိပ်လိုပါဠိလိုနာအတ္တနာဆိုတာအင်္ဂလိပ်လို not ပဲညလိုက်တာအဲ့တော့အနတ္တဆိုတာနာအတ္တဟဲ့လို့အနတ္တလို့ခေါ်လိုက်တာအဲ့တော့အတ္တမဟုတ်ဘူးဆိုရင်ညလိုက်တာအဲ့တော့အတ္တနဲ့အနတ္တလို့ပြောပြနေတာတခုလည်းပဲရှိရဲ့တခုရှိတာမဟုတ်ဘူးအတ္တမဟုတ်တာကိုပဲအတ္တဒီလိုနားလည်သွားလိမ့်နော်ဟုတ်ပြီအဲ့ဒီကောင်းစဉ်တွေကလေးဒါရှင်းလေးပြကြမှာဖြစ်ပါတယ်သူကျွန်တော်တို့ပြောဆရာပြောတဲ့ချိန်မှာအာရုံကလက်ကတွေနဲ့ပဲပြောခဲ့တာဒါပေမဲ့ highlight ကိုမပါနဲ့သုံးသက်ချက်ဒါကလေးကပြန်ပြောသုံးသက်တော့နော်အဲ့တော့အတ္တအနတ္တကောင်းစဉ်တွေကိုဖတ်ကြရင်ရှင်းမှာဖြစ်ပါတယ်နော်အမြင်သာနာစတဲ့အတ္တနဲ့တ္တမျက်စိဒီအစင်းအာယုန်ရဲ့တွေ့ရင်ဉာဏ်စိတ်တွေသူ့သဘောသူဆောင်ကြီးရရှိရာမှအသိဖြစ်ပေါ်လာ၏မျက်စိနှင့်အစင်းဟူသောအကြောင်းတရားထင်ရှားသိခြင်းကြောင့်ဉာဏ်စိတ်ဟူသောအကျိုးတရားသည်မ
သူသဘောသူဆောင်တာထင်ရှားဖြစ်ပေါ်လာ၏အကြောင်းကိမာကလည်းသကျွန်းကြံရှိချုပ်ပြောင်း၏မမြဲအခိုင်အမာအဖြစ်အသားမရှိအပြည့်မစည်းနိုင်သောအမြဲထာဝရရှင်သန်နေသောအမြူတည်မြုပ်အတ္တမဟုတ်သောကြောင့်အနတ္တဖြစ်၏မျက်စိနှင့်အစဉ်တိုက်ဆိုင်ရင်းဉ္စိတိမပေါ်ခြင်းလို့မရသူသဘောသူဆောင်ဖြစ်ပေါ်သောကြောင့်အနတ္တဖြစ်၏မိမိအလိုတိုင်းမဖြစ်အကြောင်းနှင့်အကျိုးများသာဖြစ်၏သို့သောနောက်စိတ်မလို့ဤသူသဘောသူဆောင်ဖြစ်ပေါ်သွားသောမြင်စိတ်ကိုငါမြင်တယ်ဟုအတ္တဖြင့်သိမ့်ပိုက်လိုက်ခြင်းဖြစ်ပြီးမျက်စိနှင့်အစဉ်တိုက်လို့မြင်စိတ်ဖြစ်ပေါ်တာကအနတ္တနောက်စိတ်မလို့ဖြင့်ငါမြင်တယ်ဟုသိမ့်ပိုက်လိုက်တာကအတ္တဖြစ်ပါသည်သို့အထူးနာမည်အတ္တတိုက်ပါကလည်းအကြာခြင်းကိုမြင်ရတာကအနတ္တငါကြားလေသူသိမ့်ပိုက်လိုက်တာကအတ္တဖြစ်၏နာစိတ်စာစိတ်ချီစိတ်ဝိသေတုဤအကြောင်းတိုက်ဆိုင်မှာကသူတဘောသူဆောင်ဖြစ်နေသောအနတ္တတရားများသာဖြစ်သည်သို့သောနောက်စိတ်မနောသည်ငါဆိုသောအတ္တဖြင့်အရာရာကိုသိမ့်ပိုက်တတ်သည်ငါမြင်လေငါကြားလေငါနံလေငါစားလေငါကြည့်လေငါတွေးလေသို့အနတ္တတရားတို့ကိုအတ္တအမြင်ဖြင့်မလွတ်တန်ဆွဲယူကြလေသည်ဥပမာလောကတွင်အမှောင်သည်တတဘာဝတစ်ခုအနေဖြင့်သူတဘောသူဆောင်ကဖြစ်ပေါ်နေ၏တဘိုးရှင်ကဖန်ဆင်းထားခြင်းမဟုတ်ပါ။ဤလကျေလို့ကြောင့်နင်းနေခြင်းဖြစ်ပြီးအလင်းပွဲသောအခါအမှောင်တတ်သည်သူတဘောသူဆောင်ကအတိတ်ဖြစ်ပေါ်လာသောအနတ္တသဘာဝများဖြစ်ပြီးသို့သောနေရောင်နှင့်လမ်းလျှောက်သောအခါအလင်းပွဲသောကြောင့်အမှောင်တတ်သည်သူတဘောသူဆောင်ကဖြစ်ပေါ်လာသောလေငါအရှိခုအမှောင်တတ်အနတ္တသဘာဝကိုအတ္တဖြင့်သိမ့်ပိုက်ခြင်းဖြစ်လေသည်။ပညာနှင့်အနတ္တမိမိနာမည်ခေါ်တန်ကြပြီးမနှောမှာမိမိအမည်ကိုမှတ်ထားသောတညာပေါ်ပါသည်သို့သောသူတညာပေါ်တာကိုငါခေါ်တာကိုသိနေခြင်းဖြစ်ပြီးအမှန်မှာအတန်ကကျေးဇူးပြုသောကြောင့်သာတညာသည်သူ့သဘောသူဆောင်ကမနှောတွင်ဖြစ်ပေါ်လာသောအနတ္တသဘာဝတရားသာဖြစ်ပြီးမပေါ်ခြင်းလို့မရပါအမည်ခေါ်တာမရှိသေးတဲ့သူတညာသည်သူ့သဘောသူဆောင်ကချုပ်ရောက်ပါသည်စေတနာနှင့်အနတ္တစေတနာကိုလူတိုင်းနားလည်ကြပါသည်သို့သောပရမတ်နေရင်စေတနာသည်ကာယဝစီမနောတို့ဖြင့်စိတ်သောအထုမှုတန်ဖြစ်ပါသည်ဥပမာတရားအထုခြင်းသောစန္ဒဖြစ်တော်လေစေတနာကတိုင်တွန်းမှုမရှိပါကတရားအထုဖြစ်ပါသွားခြင်းသောစန္ဒဖြစ်တော်လေစေတနာကတိုင်တွန်းမှုမရှိပါကမသွားဖြစ်တော်ပါထို့ကြောင့်အာယတန်မှုဝစီကံမှုမနောကံမှုတို့သည်စေတနာကြောင့်ဖြစ်ပေါ်နေသည်ဟုစေတနာနဲ့တရားကိုဉာဏ်ဖြင့်သိသိအပ်ပြီးစေတနာသည်အမြဲရှိအာယုန်နှင့်အကြောင်းတိုက်ဆိုင်မှဖြစ်ပေါ်၍အကြောင်းကင်းသည်နှင့်လုံးဝချင်းပြောက်ပြီးထိုစေတနာသည်အာယုန်နှင့်အကြောင်းမတိုက်ဆိုင်ခြင်းကလည်းကျူတည်၍ရှိမည်တို့အကြောင်းကင်းမှာကလည်းလုံးဝချင်းပြောက်ရသည်သို့သောရှင်းမနှောမှသူသဘောသူဆောင်ကဖြစ်ပေါ်သွားသောစေတနာကိုနောက်မနှောကနောက်စေတနာကိုအတ္တဖြင့်သိမ့်ပိုက်ခြင်းဖြစ်ပါသည်ဝိဒနာနှင့်အနတ္တချမ်းသာစင်းရဲဆိုသောဝိဒနာကိုငါပိုင်လို့မရပါအာယုံကောင်းနေပြပါကချမ်းသာသောဝိဒနာဖြစ်ပြီးအာယုံဆိုးနေပြပါကစင်းရဲသောဝိဒနာဖြစ်၏ချမ်းသာစင်းရဲတို့သည်ရှင်ဤအလိုတိုင်းဖြစ်သည်မဟုတ်အာယုံအကောင်းအဆိုးနှင့်ကြုံတိုင်းသူသဘောသူဆောင်ဖြစ်ပေါ်နေသောသဘာဝတရားများသာဖြစ်ကြပါသည်အကြောင်းအကျိုးညာပစ္စကားစီးလင်ပစ္စံပေးရတဲ့အကြောင်းကြောင့်အုံးစေခွင့်စီးခွင့်ရသည်တက်စီငါးစီးပါကလည်းအဆန်ပြရတဲ့ကြောင့်ဒီလိုသွားလို့ရအုံးစေခွင့်ရတဲ့အကျိုးဖြစ်ပြီးကားတစ်စီးကိုတက်တာငါးစီးပါကလည်းအဆန်ပြရတဲ့ကြောင့်တက်တာသုံးစေခွင့်အကျိုးများတာဖြစ်ပြီးသို့သောတင်းတရာပြီးကားဝစီးလိုက်ပါကအဆန်ပြရတဲ့အကြောင်းကြောင့်သုံးစေခွင့်ရတဲ့အကျိုးများလို့မယူဆနိုင်တော့ဘဲငါကဖြစ်နေသည်အမှန်မှာအကြောင်းအကျိုးများတာဖြစ်ပါသည်အင်းဆိုရလေငေးပွင့်ရယုံရတာဖြစ်ပြီဟုတ်ပြီအဲ့တော့ဉာဏ်နဲ့ဒါတွေကတော့ဉာဏ်ဖြင့်တန်ဆရာပြောပြပါလိမ့်အဲတိတ်ဒါပေမဲ့လည်းဒီအတ္တအနတ္တကိုဆရာနည်းနည်းပြန်ပြီးတော့ပြီးမှ conclusion ဆွဲပြလိုက်ရပါမျက်စိနဲ့အစင်းနဲ့ကြိုက်လို့ဉာဏ်သိပေါ်လာတဲ့ဉာဏ်ကြီးတွေနဲ့ဟိုစာလို့ဘောမျက်စိစကားလို့ပါရရတဲ့ plus စင်းပါမြားလေးကြလိုက်ဉာဏ်သိအနေစိနဲ့စိတ်နဲ့ဉာဏ်သိပေါ်တယ်ဆိုတော့ဘုရားဘာသာဖြစ်တဲ့အတွက်ဟိုအထူးသိစဉ်းစားပါအများကြီးလက်ခံကြပါလေ
ဒါပေမဲ့ကျွန်တော်တို့ကဘာမပါခဲ့ဘူးဆိုတော့ဒီကျွန်တော်တို့ဒါလေးကကိုယ်ကျွန်တော်ကကျွန်တော်တို့အဲ့လိုဘယ်လိုမှမသိဘူးသူပြောလို့တည်းစိတ်တိုင်းစိတ်တိုင်းရင်းသိကြတယ်ဘယ်လိုမှမသိဘူးဘယ်အောင်မှမသိဘူးဒါကတော့အဲ့လိုတစ်ခါမှမစဉ်းစားဘူးလို့ဘာဖြစ်လို့လဲဆိုတော့အဲ့လိုမသိနဲ့ကိုကိုကိုတမန်လူတယောက်လို့စဉ်းစားကြည့်ဘုလိုမြင်တဲ့ဆိုဘလူဝဲစိတ်ကထင်ပါတိတ်လားဟာမြင်တယ်ဒီလိုပဲစဉ်းစားမှာဘာလို့ဆိုမြင်နေပြီလေဒီကျွန်တော်တို့အားလုံးကလေမြင်နေလို့ရှိရင်လေဒီမြင်နိုင်ရတယ်ဟုတ်လားဟိုမျက်စိမေ့မမြင်ဘူးပေါ့မျက်စိမလိုက်ရတယ်နေနေအဲ့တော့နောက်ဆုံးလွယ်ဆုံးကလည်းဟောမျက်စိရှိလို့မြင်တယ်ပေါ့ဒီလိုပဲစဉ်းစားမှာအနောက်တိုင်းနဲ့အဲ့တော့ပဲစဉ်းစားနိုင်တာဒီကောင်းနေရလဲဒါပေမဲ့ကျွန်တော်တို့အခုသိခွင့်ရတာကလက်စွာပြားကျေးဇူးကြောင့်ဉာဏ်ကဘာလို့ပြန်လာလို့ဉာဏ်စိတ်ပေါ်လို့ဆိုတိဖို့ကိုမလွယ်ဘူးဉာဏ်စိတ်ပေါ်လို့ဉာဏ်တယ်ဆိုရဲဒီဉာဏ်စိတ်ဆိုရဲဝิญဉာဏ်လေးတစ်ခုကဘုရားဘုရားသိတာတဏ္ဍာဘလူးမသိနိုင်ဘူးဒါပေမဲ့ဒီလိုစိတ်ထဲမှာဒီဉာဏ်စိတ်ဆိုတာတဏ္ဍာလူတိဖို့ခက်တယ်လို့ဒီလိုစိတ်ထဲမှာသိမပေါ်ခဲ့ဘူးအဲ့တော့ဉာဏ်စိတ်ခုဘုရားဘုရားသိတာဉာဏ်တန်းကဘာပေါ်နေလဲဉာဏ်စိတ်ပေါ်လို့ဆိုတာကဘုရားကြီးတရားလေးတစ်ခုကဘာမှတော့ knowledge to နေတဲ့ဒီတာကတန်ဖိုးကြည့်တယ်အဲ့ဒီဉာဏ်စိတ်ကလည်းလက်ရှိတဲ့အစစ်အကြောင်းတိုက်ဆိုင်လိုက်မမြင်ဘူးလို့ဆိုတရားအဲ့ဒါကလည်းဒီလိုကြီးမဟုတ်ဘူးဆရာတော်ကလက်ပြပြလို့ရတယ်ဒီအနတ္တကိုသိမှာဒီလက်တော့ဖတ်တဲ့အတန်ထွက်တယ်အဲ့ဒီအတန်လက်ထဲမှာရှိတာဘုရားရောက်လာတယ်အကြောင်းတိုက်ဆိုင်ဒီပြန်ပြီးလို့တခုကျွန်တော်တို့ကဒီလိုလေးလွယ်နေတာပြောနေတာတကယ်စဉ်းစားတတ်ပါတယ်ဆိုတော့နောက်တန်းအကောင်တွေဘုံတော့ကိုဒီကောင်လိုက်ကမစဉ်းစားတတ်တော့ဘူးဘာတကယ်မကြီးတယ်လို့လဲသူဒီနေရာကျမရတော့ပြောနေတာကအဲ့တော့သူတို့ဒီကောင်တွေကလေဒီဘက်ပြန်အောင်ဆိုတော့အဲ့ဒါသူတို့လောနေဖက်ဒီကောင်တွေကတကယ်ပြောတာဒီကောင်တွေအဲ့လိုတော့တော်တယ်ဒီသဗ္ဗေတ္တဉာဏ်ရာဖြစ်တဲ့အနတ္တဘုလို့ကသူတို့လုံးဝဒီဘက်ကိုသူတို့မစဉ်းစားနိုင်ခဲ့တာကျွန်တော်တို့ဒီလောက်သိပြီကျွန်တော်ကလူညံ့နေဖျားအပွေးတဲ့အပွေးကိုလည်းလေကိုယ်လည်းမတော့တတ်ဘူးအကျိုးရှိအောင်လည်းမလုပ်တတ်ဘူးကိုရွှေဟုတ်ဖေခုထိုင်နေရလို့ဖြစ်အဲ့လိုဖြစ်နေဦးမယ်အဲ့လိုဖြစ်နေလို့အဲ့တော့ကျွန်တော်တို့ကဒီပစ်စင်တတ်တဲ့အားမျိုးနေတယ်ကျွန်တော်တို့ကကျွန်တော်ကဒါလည်းဖျားပွဲမှာကိုလက်ခုပ်ကတော့လူလိုက်ပြီးလို့ရတာအဲ့ဘက်ဒီအတက်ကဘယ်လာလဲစဉ်းစားဘူးလားလက်ထက်မှလည်းမရှိဘူးနှစ်ခုတည်းလည်းပေါ်လာတယ်ကျွန်တော်တို့ကဒါရုပ်တော်ထင်ရှားတာကိုမြင်စိတ်ကြတော့တကယ်အဲ့တော့လောကသဘာဝကြီးဆရာမောက်တိအပရိရှင်းလုပ်နိုင်တယ်လုပ်နိုင်တယ်ကိုကိုလုပ်နိုင်တယ်လို့ပြောပါလောကမှာရုပ်တရားလည်းရုပ်တရားလည်းနေရာမှာရှိတယ်နာမ်ဒီမှာနေရာမှာတော့ဘာလို့တော့နားလောက်ပြောတာဒီရပါသဘောတော့ရုပ်ရောနဲ့ရောဒီရပါအတူတူပဲအဲ့ဒါသဘောတရားလို့ခေါ်တာရုပ်နဲ့နာမ်ဆိုတဲ့တိတက်တဲ့သဘောနဲ့မတိတက်တဲ့သဘောဆိုတဲ့သဘာဝတစ်ခုကမတူတာသူတို့ရဲ့ဖြစ်စဉ်လမ်းကြောင်းတွေကအတူတူပဲနေရပါလေရဆရာပြပြန်သွားတာအခုဒီဘက်ပြောတဲ့လေလည်းပြည့်စဉ်းစားတတ်တဲ့ပုံကိုယ်တွေအတွက်စဉ်းစားစရာတွေအတွက်ရုပ်တိုင်းစဉ်းစားကြံကြောင်းပါဒီရှုထောင့်တွေကစဉ်းစားလို့ရတယ်ဆိုတာလေဟောပြပါမယ်အဲ့တော့ပြောချင်တာကယုတ်တဲ့ခုလည်းဒီလိုတိုက်လိုက်ရတယ်ဒီအတန်ကမရှိတာနဲ့အတစ်ခုပေါ်လာတယ်အဲ့လိုပဲဒီအတန်ကိုကြားပါလေတောတဝိညာဉ်ဒါနဲ့အတန်နဲ့တိုက်လိုက်ကလေးဒီဝိညာဉ်ပေါ်လာတယ်လုံးဝအတူတူပဲဒီမှာတော့လည်းဟိုဘက်လက်နဲ့ဒီဘက်လက်တစ်ခုတိုက်တာနဲ့ပေါ်တယ်ဒီမှာလည်းတူပဲဒီအတန်နဲ့ဒီနားနဲ့တိုက်တယ်ဈာန်စိပေါ်တယ်လုံးဝအတူတူပဲဒါပေမဲ့ဒီအနာမပြီးဒီလိုနဲ့ကိုမြင်တာတော့မှလေတော့ခုရှိအောင်လုပ်နိုင်တယ်ဒီအကြောင်းစုတက်နေတဲ့ဒီတန်ကမရှိရကနေအတိတ်ခုပေါ်လာတယ်ဆိုရင်တော့မဖြစ်ခဲ့အဲ့ဒါကိုအဲ့ဒါအဲ့လိုလောမတင်တော့လေပရိစ္ဆသမုပ္ပါဒ်တော့နားမလဲတော့ဒါကဘယ်မှရေးလဲတော့ဒေရီဆရာတော့တိုက်ပဲရေးတယ်ပရိစ္ဆသမုပ္ပါဒ်ဆိုတာဘာလဲအကြောင်းကိုဆွဲပြီးအကျိုးဖြစ်တယ်အဲ့ဒါအဝိဇ္ဇာပစ္စယသင်္ခါရခဏတူတယ်လက်စနဲ့အစနဲ့တိုက်လို့ရှိရင်လည်းလေသိပေါ်တယ်အဲ့ပရိသတ်ပုံပါပဲ။ဒါနဲ့အတန်တိုင်းလည်းကြားသိပေါ်တယ်အဲ့ပရိသတ်ပုံပါပဲ။ဒယ်ရီဆရာတော်ကအဲ့လိုရေးတယ်။အခုရင်ပရိသတ်ပုံပါဆိုတဲ့ကျွန်တော်ကဟိုစပိုင်းကြီးအဝိဇ္ဇာပစ္စယတဲ့ကာယ၊သင်္ခါရပစ္စယဝိညာဉ်ဒါပဲသိတယ်။ဒီလိုသ
မာမာရဲကိုပြိဿတမုပ္ပတ်ဆိုတာအကြောင်းကိုဆွဲပြီးအကျိုးဖြစ်တယ်လို့အဲ့လိုကြီးစိတ်ထဲမှာမပေါ်ဘူးကျွန်တော်ကဒါတော့ပဲကျွန်တော်ကပြိဿတမုပ္ပတ်ဆိုတာကဒီလောကိုတင်လိုက်ဒီအမကိုတင်လိုက်အဲ့မဲ့ပြိဿတမုပ္ပတ်ကိုဒီမှာဒီအမအရာရာကိုအဲ့လိုလိုက်စဉ်းစားရမယ်လို့သဘောပေါက်ပါတယ်ပြိဿတမုပ္ပတ်ဆိုတဲ့ဝိဒါပစ္စယသက္ကာယဒါပဲဖြစ်နေတာပဲအဲ့ဒါအစလွဲနေတာပဲကျွန်တော်ကဒီလိုဖြစ်တယ်လို့ teaching system ကဒီလိုသွားမှကျွန်တော်တော့ပို့ပြီးတော့ကျွန်တော်တို့တံပန်းလူတွေအတွက်ကျွန်တော်တံပန်းလူတွေကြောချမ်းတာမြန်မာသိတာလေဒီလောက်တင်တာဒါမှစိတ်ထဲမှာအဲ့လိုပေါ်နေမှပေါ်သေးတယ်ဟုတ်ပြီအဲ့တော့ဆရာပြောနေတာ resident တော့မြင်သိတိုက်တက်တဲ့တော့ဘာအနတ္တမှမပါဘူးစာတင်တာအဲ့လိုပဲတင်တာစာကအတ္တရှိတော့မှပဲပေါ်တယ်အနတ္တရဲ့သဘောကျွန်တော်တို့မပါခဲ့ဘူးခုဆရာပြောလို့ရှိရင်ဆရာပြောတဲ့ရေလို့နားထောင်နေပါပဲဒါပေမဲ့ဆရာကတော့ဒီအနတ္တ sense နဲ့ရှုလို့တည်းပြောနေတယ်ဘုဘကလူကတော့ကြောက်နေတယ်စာသင်ပြောအတ္တနဲ့ပဲမြင်ခဲ့တာလေအဲ့တော့သူနားထောင်နေယူလေပါနဲ့မြင်မှာအတ္တနဲ့ပဲယူနေပါပဲစဉ်းစားဖို့ကဒါသူပြောစရာမလိုဘူးစဉ်းစားနေကြမဟုတ်သေးဘူးနောက်လို့ဆရာပေါ်ရင်းပြီးထွက်လိုက်တော့ဘလို့သူများခိုက်တတ်တယ်လို့လေပေါင်းတာဘာကြောင့်ပေါ်တော့လဲမရှိလို့ဆိုတဲ့ရှုအတ္တကအနတ္တအမြင်လို့မသိဘူးအကြောင်းကိုရှာဖွေရတယ်အကြောင်းနဲ့ကျိုးဆိုရဲရှုတော့ကမစဉ်းစားနိုင်ကြဗျာအနတ္တအမြင်တွေကိုမရောက်သေးဘူးအဲ့လိုဖြစ်နေတယ်အဲ့တော့ဉာဏ်စင်းတဲ့စိတ်တဲ့လိုမြင်နေဆရာအဲ့လိုပေါ့ခုကျွန်တော်တို့ဒီကျွန်တော်တို့ ground မဆိုလေးသိနိုင်အကျိုးဖြစ်နေပြီးသွားပြီမြင်တော့ဘာကြောင့်မြင်တာလဲစဉ်းစားဉာဏ်စင်းတဲ့အစစ်အတိုင်းလို့ဘယ်တော့မှဉာဏ်စင်းတဲ့စိတ်တဲ့လားဘယ်တော့မှမသိဘူးလူရလေအခုကအဲ့လိုစိတ်ချက်မပေါ်ဘူးဟုတ်ပြည့်စည်တဲ့တိုင်မြင်စိတ်ပေါ်လာတော့အလုပ်ချက်ထားတာပြောလိုက်တယ်ပြောတာဟုတ်ဆရာအဲ့လိုသိတာမဟုတ်ဆရာတို့မြင်လိုက်ပြီဆိုရင်မြင်စိတ်ပေါ်သွားတယ်အကျိုးဖြစ်သွားတယ်အကြောင်းကဘရောမှမသိဘူးဖျားပွင့်လို့ပြီးဒီမြင်စိတ်ဟာမျက်စိနဲ့အစင်နဲ့တိုက်ပါလားဆိုတာအဲ့လိုပဲစဉ်းကျင်ပြီးလိုက်ရတယ်ဘယ်တော့မှမျက်စိနဲ့အစင်နဲ့တိုက်တာသိကုန်မသိလိုက်ဘူးခုဆရာပြောလိုက်တဲ့တော့ကြားနေကြားနေပြီကြားတယ်ဘာပေါ်နေလဲကြားစိတ်အကျိုးဖြစ်တယ်ဒုက္ခကိုအကျိုးဖြစ်လို့ဖြစ်မှသိတာ။ဒါလည်းဒုက္ခကိုအကျိုးဖြစ်လို့ဖြစ်မှသိတာ။ဒါမှမဟုတ်စိတ်လည်းမကူဘူးလေ။ဒါကျိုးတယ်ဆိုတော့တည်သွားတယ်။ဘာလို့လဲဆိုတော့ဘယ်ညာလေးထိုင်ရတော့မထားဘူး။ထားတော့မှမသိတာ။ကျိုးအကျိုးမသိတာ။မသိဘူးသူကထိုင်နေတယ်။ကျိုးမှမသိတာဆိုတော့ဘူးဘူးလည်းမစင်သာဘူး။ကျိုးမှလည်းမသိဘူး။ဒါလား။ဆရာဒီလိုလေးပြောတဲ့ရည်စရာလေးနဲ့အဲ့လောကနဲ့တပါးကိုဆက်သက်ဆက်လက်တာ။ကျွန်တော်ကကြားလိုက်တယ်ဆိုသူဆရာပြောလိုက်ကြားလိုက်တယ်စိတ်ထဲမှာဘရောမှကြားသိပေါ်သွားပြီလို့စိတ်ကအဲ့လိုမသိလို့ကြားသိပေါ်သွားပြီလို့မသိတဲ့အတွက်အကျိုးကြားသိရပါတယ်အကျိုးဖြစ်တယ်အကျောင်းကဘရောမှကနားနဲ့တန်တဲ့တိုက်ဆိုပြင်းစင်ချင်မှသိတယ်ဒါပေမဲ့ဒါနဲ့သူ့ကိုပြောတာကတော့ဘေးတော့ပြောမှာပဲအဲအခုကြားလိုက်ဘာလို့ကြားလဲဆက်နားနဲ့တန်တဲ့တိုက်လို့အဲ့ဒါတော့တက်ပြီးလုပ်တဲ့ချက်ထားတာကိုညံတဲ့တကားမှမစင်သာဘူးကိုညံတဲ့မှာအဲ့လိုပေါ်တာမဟုတ်ဘူးအဲ့လိုကအဲ့လိုပြောနေကြဆိုနေကြတော့အဲ့လိုပြောနေတာကိုလိုက်တကယ်ကမြင်လိုက်တိုင်းကြားလိုက်တယ်ဟာမြင်စိတ်ကြားလိုက်ဖြစ်သွားပြီအကျိုးတရားဖြစ်သွားပြီဆိုတော့ပြန်လာဒီမြင်စိတ်ကြားဘာတော့အကြောင်းတရားကိုဘယ်တော့မှမသိဘူးဒါပြောချင်တာကျွန်တော်သိရပါဖြစ်တယ်အကျိုးတရားဖြစ်တယ်အကျိုးကိုတိုက်လာတဲ့စဉ်းစားပြီးပါဆရာပြောချင်တာလက်လက်လေးရောဒီလေးဖြစ်ပြီနဲ့ကျွန်တော်တို့ပညာတတ်တယ်လောက်စဉ်းစားကြပါဒါတော့စဉ်းစားနိုင်ပါတယ်ဆရာကြုံကြည့်ပါတယ်အလို့ကျွန်တော်စာရီတင်ခဲ့တာအဲ့မဲ့ကျွန်တော်ကလည်းအဲ့စာတင်တော့စဉ်းစားတာတော့မပါဘူးဒီအောင်ပြီးတာလို့ချက်ချခဲ့တာအဲ့တော့တိတ်တာလည်းရတာမဟုတ်အောင်ပြီးတာပဲဆိုရင်ပြီးမှလုံးလုံးမှတကယ်သဘောပေါက်လာကြတယ်တကယ်လုံးမှအဲ့လိုဖြစ်နေကျွန်တော်ကလည်းနော်အဲ့တော့ဒီအကြောင်းလေးရှင်လေးကိုအဲ့လိုလေးနဲ့စဉ်းစားပေးပါရှားပေါ်တင်လိုက်တယ်နဲ့ထိုးရချင်တာရတာအသေးသေးဝိညာဉ်ပေါ်နေလေလာဘာမဲ့ဒီမှာသိတယ်လေအဆိုင်နဲ့ဆိုင်နဲ့လိုတိုက်ရပြမတိုက်လို့တော့မရဘူးဟဟာဒါနဲ့အစစ်လို့အတန်တော့နေမမြင်လိုက်ရတာအနံ့ပေါ်လာမှသိလို့လားသူကတော့တော့ဆိုင်နဲ့မြင်ရတယ်လေလက်တစ်ခုကတော့ဒီဟာကိုရင်သုံးတင်တယ်ဆိုတော့ကြာတီးတာမြင်ရတယ်ဒီမှာမတိုက်သေးဘူးဟိုအเจ้าကဒီဟာကိုတွေ့ရတယ်မင်းနာကြားလာခက်တာကအเจ้าကမင်းကိုမမြင်လိုက်ရဘူးမြင်မှကြားမှဘယ်မှသိရတာဒါတော့နော်ဘဘီအဲ့လေဆရာဒီရှိတော့လေဘယ်ဆရာဒါလူတွေကိုအခြေခံလေးပြပြောတာဆရာဖီလိုဆော့ဖီပြောတော့နောက်ဆက်တက်တော့
That's the philosophy. They didn't mean that. ဒီလိုဆိုရင်မြင်တာဒါပေမဲ့ဒီလိုမှာမြင်းကြောင့်ဆိုပြန်ခါဒါပေမဲ့ဒီလိုမှာမြင်းကြောင့်ဝန်ထမ်းလိုက်တယ်မြင်းကြောင့်လေးဆိုလိုက်အခြေလေးဆိုလိုက်ဒီမြင်းကြောင့်လေးအုတ်ထင်းလေးဆိုထင်းလေးတုံးကြီးကြီးလာဆက်ဆွဲဒါမြင်းကြောင့်ကအော်မြင်းကြောင့်ကြောင့်ဆိုလိုက်ကျွန်တော်မြင်လိုက်ကြတယ်လားမြင်းကြောင့်မှတ်တယ်နော်ဘာဖြစ်လဲမြင်လိုက်ကြတယ်မြင်းကြောင့်ဖြစ်ပြီမှတ်တယ်နော်မြင်လ
မှတ်တာနေလိုက်တယ်ပေါ့မြင်ကြောင်းအထုဘာမှစဉ်းစားနေစဉ်းစားနေကြနေလိုက်တယ်ပေါ့မြင်ကြောင်းမြင်ကြောင်းဆိုဘာရှိမလဲစားရှိတယ်ဆိုရှိတယ်ဒါလေးပေါ်တယ်ပြလိုက်နားလိုက်တယ်ဒါလေးတစ်ပြေးပြလိုက်ရတယ်တရားရတယ်နေလိုက်တယ်မြင်ကြောင်းနော်အဲ့တော့ဉာဏ်ကြောင်းဆိုရပါရှိတယ်အစားရှိတယ်ဉာဏ်ကြောင်းဆုံးသွားလို့ရှိရင်တမန်အဖြစ်စတဲ့ဉာဏ်ကြောင်းဆုံးတဲ့ဘုရားပါရှိတယ်ဘာမှမရှိဘူးအများနဲ့ဉာဏ်ကြောင်းကိုယူလိုက်ပြီးဉာဏ်ကြောင်းဘုရားဆုံးတဲ့ပါရှိတယ်မရှိဘူးဉာဏ်ကြောင်းရှိရလည်းပါရှိတယ်တော့ဘာမှမရှိဘူးလို့ပြောရမယ်အဲ့တော့ဉာဏ်ကြောင်းမှာတရားစတယ်တရားဆုံးတယ်ဒါကျွန်တော်သိနေကြတယ်အစားလည်းရှိမယ်ဆုံးလည်းရှိမယ်ဖတ်တာတော့တခုတော့မသိဘူးအစားလို့ယူလိုက်တာကဆရာပြောပြတယ်ကျန်တော့ transition ဆရာပြောလေ transition အတွက်လူတက်တော်လေး transition လိုက်တယ်ဘယ်အစားလဲသူအစားအဲ့ဒီ transition ကိုဘလူကဘလို့ဖြစ်လာလဲဆိုတော့မရှိဘူးသူက beginning အစား beginning အစားပြီဆိုတော့အဲ့အတတ်လည်းစကြပြီအောင်ပြီးတော့ကျွန်တော်ကအစားလို့ယူလိုက်ပြီဆိုရဲရတဲ့အတတ်လည်းကြကျွန်တော်တို့မြတ်စွာဘုရားသိတာအစဆိုရင်ပရိစ္ဆာသဘုပ္ပအရာရာတိုင်းကရှေ့မှာအကြောင်းတစ်ခုကိုဆွဲပြောဖြစ်တာဆရာပြောတာဖြစ်လိုက်တာနဲ့အဲ့ဒါပါဖြစ်တယ်အကျိုးဖြစ်တယ်မှတ်တာကဖြစ်လိုက်တယ်တော့အကျိုးဆရာတို့ခုနကပြောသလိုနေလိုက်တာနဲ့အကျိုးဖြစ်တယ်သူ့မှာပါရှိတယ်အကြောင်းရှိတယ်လက်ကအစဆိုရင်အဲ့ဒီအစဆိုတာကသူ့ရှေ့မှာပါတစ်ခုရှိမှာအကြောင်းတစ်ခုရှိအောင်အဲ့တော့အရှင်းမှာအကြောင်းတစ်ခုအကြောင်းတစ်ခုရှိတယ်ဆိုတော့ဘယ်တော့မှအစဆိုတာဒီမှာဒီလိုလားဒီလိုဒီလိုတော့အဲ့တော့အကြောင်းအကျိုးကိုလက်ခံလို့ရှင်ဒီတော့အကြောင်းကျိုးပြည်လာသိပါတယ်အဲ့တောင်းနေတော့မရဘူးဒီတော့ကသူ့ဆရာပြောပြမယ်အကြောင်းအကျိုးကိုအကြံပြမယ်ဒီတော့ပညာတတ်တယ်လက်ခံလို့အခုလက်ခံတယ်ပြောမယ်ဘုရားဘာသာအကြံမြတ်စွာဘုရားသင်တဲ့အကြောင်းအကျိုးအတတ်တကယ်ပါလို့ပညာတတ်တဲ့လူပဲယူဝါဒကိုးကွယ်တယ်ဆိုလို့ဘုဘေးကြီးအကြောင်းကျိုးကိုလက်ခံလာတယ်သူတို့လောက်ပညာတတ်တယ်အကြောင်းကျိုးကိုလက်ခံတယ်ပြောမှာအဲ့လိုပြောတော့ကျွန်တော်ဘာမှမတူသေးဘူး။ဒီကျွန်တော်ဘုရားဘာသာအကြောင်းပြောတာ။အကြောင်းအကျိုးတရားတော့ဘလို့အကြောင်းအကျိုးတရားမှာအတ္တပြုတ်တဲ့အကြောင်းအကျိုးလောက်ကြီးတရားမှာကျွန်တော်ကဒီလောက်အကြောင်းအကျိုးလောက်နဲ့ဉာဏ်တက်တယ်။အဲ့ဒီကိုယ်တည်းရဲ့အကြောင်းပြောအတ္တခုကြီးပြုတ်တဲ့ပါဝါရှိမလားကိုယ့်ရဲ့အသိဉာဏ်ကတူလား။ဒါပြောနေတာ။အဲ့တော့မှအခုစပြောတယ်။အကြောင်းအကျိုးတော့ဒီအမှတ်နဲ့ကျွန်တော်တို့ကအကြောင်းအကျိုးဆိုတာကျွန်တော်တို့သိလိုက်တယ်ရာမဖြစ်ဘူး။အကျိုးတရားဖြစ်တယ်ကတော့ဝါစီအစားတရားစားခေါ်ရတာဒီလိုသိလိုက်တယ်ပါဖြစ်တယ်အကျိုးတရားဖြစ်တယ်အကျိုးတရားဖြစ်တဲ့အားဘာရှိလဲအကြောင်းရှိတယ်အဲ့တော့ရှင်သာရိပုတ္တရာဤသောတာပန်ဖြစ်တဲ့ဒါပဲဖြစ်သည်ပြတရားတိုင်းမှာအကြောင်းရင်းကရှိဘန်သေးရှင်ဖြစ်တိုင်းဘန်သေးချင်မှာပါရှိအောင်ပါအကြောင်းရရှိသူကစားတယ်ပေါ့အခုကဟိုအတ္တကဘယ်ကိနည်းကသူကစားသူရှိမှာဘာမှမရှိဘူးသူကစားပြီးသူကတော့တတ္တဝါတွေကိုခံစင်းတယ်ဒါလိုလားကျွန်တော်တို့ကမြမနာဝါရမှာသူကတရားစမြမကြီးကခံစင်းတယ်ဒီတတ္တဝါတွေကိုခံစင်းတယ်ဒီတတ္တဝါတွေကသူကစက်ကလေးတဲ့တန်တရားတွေမှာအဲ့တော့ဒီတန်တရားတွေရုပ်ထွက်ခြင်းရယ်သူကသူ့ကိုယ်သူဖြူစီအောင်လုပ်ရတယ်ဖြူစီအောင်ကြည်ကြံရတယ်ကြည်ကြံလိုက်ရင်သူကတစ်ချိန်မှာမနဲ့သူ့ကိုဖန်ဆင်းခြင်းတဲ့ဘိုင်းနဲ့ပြန်ပေါင်းတော်ပြီးလောကကတည်းကဒိတ်တော်ဒိတ်တော်အဲ့တော့ဆရာပြောတယ်ပဲဖန်ဆင်းရှင်ရအကြောင်းဆိုရင်သူဖန်ဆင်းလိုက်တာလေအကျိုးဒီအကျိုးတရားလေးရတဲ့အချိန်မှာသူစင်ကြယ်တိုင်းဖန်ဆင်းရှင်နဲ့ပြန်ပေါင်းတယ်ပေါင်းရင်အကျိုးချုပ်သွားတယ်ဒါပေမဲ့သူကဘာတော့မချုပ်ဘူးလေအကြောင်းမချုပ်ဘူးပါဒါကျွန်တော်တို့မြတ်စွာဘုရားကအကြောင်းဖြစ်လို့အကျိုးဖြစ်တာအကြောင်းချုပ်ပါအဲ့ဒါလွဲတာဘာလို့အတ္တဝါဒနဲ့တတ္တဝါဒကိုရှင်းပြတမ်းမှာဘာကွာလဲဆိုတော့ပြဿနာတက်ပြီးကျွန်တော်တို့ကဒီလိုမသိခဲ့ဘူးဒီလိုအကြောင်းအကျိုးကိုဒီလိုရှင်းရှင်းလင်းလင်းမသိခဲ့ဘူးဒါ philosophy ဆက်ဟုတ်ကဲ့အဲ့တော့ဆရာပြတင်တာကျွန်တော်တခုခုပြောရင်လေဒီလိုစကားပြန်ဘယ်လိုပြောရလဲသိလားသူကရှားပြတ်ရောက်တာ
စာပြန်ပြောတာမှာအစကသူအစကိုမသိရဘူးလားအတ္တလည်းကြဒီသိဉာဏ်ပညာရှိတွေလူသားဘယ်အစဖြစ်လဲဆိုတဲ့စဉ်းစားတာကအစမှားတာပဲအတ္တနဲ့သွားစဉ်းစားလို့အလို့ဆရာကလူတယောက်ကဘေးလိုက်လို့ရှိရင်သိတယ်ဗျာအတ္တ question လို့သိတယ်ဒါတော့ဒီမှာဘလောက်ကြီးဟာဘလောက်ရေးကြီးလဲဆိုပြောနေတာသူဘာရှုလောက်ကဘေးလိုက်ပြီဆိုတာချက်ချက်သိတယ်ဘယ်လိုညီကိုမေးရရဘာမေးမလဲမသိဘူးကျွန်တော်ပြည့်တယ်ကိုကဘလို့ဖြစ်ရမလဲမသိဘူးအဲ့တော့အစမ်းနဲ့ပတ်သက်ပြီးစဉ်းစားပြီးမေးသမီးရတယ်မှတ်ထားအတက်ပေါ်ရှိတယ်ဒါလားအဲ့တော့ဒီမှာလိုက်ဒီပဲသူကမင်းကြောင်းလို့ယူလိုက်တဲ့အစားရှိတယ်ညလာအဲ့လိုယူတဲ့အတက်လည်းကြိုက်လို့ဖြစ်လာဒုက္ခပဲဟိုမနေ့ကကွေးမြင့်တဲ့ဟိုလေအားပေါ်နေထားဆရာပြောတဲ့နေရာအများကြီးတော့ယူဝင်ထွက်တော့ဝင်နေထွက်တော့ပြောလို့မရဘူးတိမ့်ပိုက်လိုက်တဲ့နေရာမှာဖြစ်တယ်ဝင်တယ်အဲဒီတိမ့်ပိုက်တဲ့အတ္တကြောင့်ဟိုဝင်နေထွက်တယ်တွင်းပြင်းပြင်းဖြစ်တယ်အတ္တဆူတော့ဟိုအဲ့လိုကျွန်တော်သဘောမပေါက်သေးဘူးအခုလည်းဒီပဲကျွန်တော်တို့ကဉာဏ်ချောင်းကိုအစလိုယူလိုက်တာအတ္တလိုထင်လာတော့အဲ့လိုသမားမြင်ရင်ဒါမြင်ရရင်စားတယ်လက်စွာပြရပေါ့ဘူးဒီရပါတော့အကြောင်းမှတ်တာတော့ဒီဆရာရဲ့ဘီအကြောင်းဒီရောင်လို့ပါလို့ပါတော့ဒီလိုလုပ်ဒီလိုလုပ် apply တဲ့အနေနဲ့ဒီရေရောင်လို့တကယ်သိသွားပြီဆိုရင်ဆရာတို့ဒီမှာ apply လုပ်အဲ့တော့ဒီညောင်းပုံကအဲ့ဒါမြေရောင်တော့တက်ရောင် color process လာပြီဟိုဒီဆိုရင်တော့ဗာဆရာတင်တယ်ဒီဆိုရင်ဆရာတင်အတန်ဒီ sound process ဒီညောင်းလေဆိုရင်ဒီဟာတော့အကြောင်း process မလာဘူးဘူးစီနော်လည်းအဲ့တော့ stone လာစီနော်လည်းခက်တဲ့တဲ့ဆရာလည်းခုရောက်တော့ဒီတော့ရေတော့မြေညောင်းပြလေဘာလို့ဒီကောင်ကပတ်သက်တော့တခြားရဟုတ်စားရတဲ့မှာတော့တော့ရတယ်။နေကြောင်လို့စားရတော့မှားနေမှာမသိဘူး။အခုမှဒီတော့အဲ့လိုကိုမှားမှအခုမှသိတာ။အဲ့တော့နေကြောင်ပေါ်ကဘာလို့ကာလာ process အဲ့လိုကာလာလို့တည်းနဲ့အဲ့ရောင်နေကြောင်ပေါ်တော့အဲ့ရောင်ဖြစ်သွားပြီ။အဲ့ရောင်ရှိရပါရှိလဲ။လာပြီသလန်းကဒီတော့အဲ့ဒါပဲအဲ့လိုအဲ့လိုသိလာပြီ။အဲ့ knowledge ပဲအဲ့ဘယ်ဘောမှာရွှေမျက်စိအပြင်အကြောင်းအစားခဲ့တာလေလားရှေးစိတ်နောက်စိတ်ဒီတီချင်ကဒီကိုကိုယ့်ရဲ့အယူအဆတွေကိုပြောင်းရမယ်အကျင့်တစ်ခုကျင့်ပြီးလို့တကယ်သိသွားပြီဆိုရင်လောကထဲမှာဒီလိုအယူအဆမပြောင်းလို့တော့ဘာမှမလုပ်လို့မရဘူးတမထပဲရှိတယ်ဝိပဿနာကဒီဉာဏ်ဝိပဿနာဉာဏ်သောတာပန်ဖြစ်တယ်လို့ပြောရင်ဒီစာလို့ပြောပြမယ်သက္ကာဒိဋ္ဌိတတရာဒိဋ္ဌိဥစ္စေဒာဒိဋ္ဌိပါဠိစကားတွေအဲ့ဒါကဒီမင်းရဲ့အကြောင်းလို့ပတိပဲအဲ့ဒီတော့ပြောတော့မှမပြောအဲ့ဒီတော့ပြောလဲဟိုခဏဒါဆိုင်လို့ပြောတာတက္ကာရဲ့အရာဆိုတာကဒီတက္ကာရဲ့တော့သတော်ရှိတရားကာယအစုပေါင်းသင်သတော်သင်ရှားတာသင်ရှားတဲ့အစုပေါင်းတော့ပြင်လို့ရှိရင်အဲ့ဒီအဲ့ရောင်ကြီးကအကြောင်းအဲ့ရောင်စုပေါင်းဒီဒီအရာဖြူအောင်စုပေါင်းခုကဖြူအောင်စုပေါင်းဘိုင်ဘုတ်အဲ့ရောင်စုပေါင်းကိုမြင်ကြအောင်အကြောင်းအစုပေါင်းလို့မသိဘူးဒီတော့ကအဲ့တော့အယောင်အစုပေါင်းတာလည်းအယောင်ရဲ့အစုပေါင်းလည်းတစ်မျိုးမရဘူးလားခန္ဓာကြောင်းလားခန္ဓာလို့ပြောလိုက်တယ်လေဇီအိုက်ထွက်ခန္ဓာဆိုကျွန်တော်ဒါပဲအောင်ပြတာဘာလို့တော့ကျွန်တော်ဈေးပညာကခန္ဓာဝေဒဆိုဒါပဲဆိုရတယ်ဒီသူကကောင်းကိုချင်းတယ်ဒီထက်ဒါပဲခန္ဓာဝေဒလို့တည်းခန္ဓာဒီတော့ဒီဇဝေဒကလည်းတိုင်းလို့ခန္ဓာဝေဒလို့တည်းခန္ဓာကိုကျွန်တော်ဈေးပညာဆိုတော့လေခန္ဓာဝေဒဆိုကောင်းကိုချင်းတယ်ရိုးတွေပါရင်တည်းရတာပဲဒီတော့ခန္ဓာရှိရတယ်ဆိုရင်ဒီလိုကြီးပဲစဉ်းစားတာပုံမှုခန္ဓာဆိုတာပါဠိစကားစုပေါင်းအဲ့လိုမသိရဘူးခင်အစုပေါင်းဆိုတာအကြောင်းလဲအစုပေါင်းတင်းဆိုရင်အတန်လဲခန္ဓာအဲ့လိုမသိဘူးမြင်တာတွေအကြောင်းစုပေါင်းဆိုတာအကြောင်းခန္ဓာတင်းဆိုရင်အတန်ခန္ဓာသူကအဲ့ basic မကြည့်တာအဲ့ဆက်လုံးနဲ့ပါဠိဆက်လုံးနဲ့ပြဿနာတက်တာအင်္ဂလိပ်လိုတက်အခုဒီကိစ္စပေါ့ဒါဒါပဲသူပြင်လိုက်တာဆရာပြောမယ်အဲ့ဒါကအကြောင်းအလက်ကိုနေကြောင်းမတော့ပါဗျာအကြောင်းအကြောင်းဆိုရင်အဲ့ရောင်ရှိပါရှိလဲပြူရောင်အဲ့တော့ဒီအဲ့ရောင်ဆုံးသွားလဲပါရှိလဲပြူရောင်ဟုတ်ပြီခုတည်းအကြောင်းသဘောပေါက်ပါလားအဲ့တော့ပြူရောင်ပြီးတာနဲ့ဒီပေါင်ကလည်းပါတော့အကြောင်းဒီပေါင်ပြီးဒီဘက်ကဟာရလည်းပါတော့ဘက်ဘက်လည်းကြီးပါလိမ့်တော့အကြောင်းတော့နောက်ဟိုဒီပန်ကလည်းပန်ကတော့ကြီးတဲ့ရောင်ဖြစ်သွားပြီဒီလေလာအရောင်တို့တလုံးတွေ့တဲ့အရောင်ပပတ်လည်းပါတော့အရောင်တန်တာလိမ့်မယ်အဲ့ white book ဒီဒီ white book ကိုစပြီးအရောင်ပြီးတော့ဖြူရောင်ဖြူရောင်ပြီးပါအဲ့ရောင်အားလုံးပပတ်လည်းပါတော့
အဲ့ရောင်ဘုရားစားတာစားလာစားလာဒီနေ့အကြောင်းလို့ဒီရောင်ဘုရားကိုအဲ့လို apply လုပ်တဲ့အဲ့တော့အားလုံးကိုအကြောင်းကအဲ့ဒီအကြောင်းမှာအစရှိတာအသေးရတာခုနကတော့မင်းကြောင်းလို့ယူတော့ကိုရှိရစားဒီနောက်မှာစုံတယ်မင်းကြောင်းလို့ယူတော့ခုအကြောင်းဆိုတာ reality ဖြစ်သွားတယ်အကြောင်းနဲ့ဟာလည်းပြီးတော့အားလုံးကအကြောင်းတို့နှလုံးသွင်းကြည့်ဒီလောက်မကြည့်ရင်ဘယ်လိုလဲပတ်ပတ်လေအကြောင်းအဲ့ဒီအောင်ဘုရားစာအဆောင်ရှိ reality သိတာဆရာပြော philosophy ပြောတယ်ဆဝိုင်းတစ်ခုကြည့်ဒီအဲ့ဆဝိုင်းအစားရှိတာ philosophy ဘာကဘာ philosophy ဘယ်ပြန်ဒီလို reality ကိုဒီလိုနဲ့မသိအဲ့တော့အစားမရှိဘူးဆိုတော့တရားဝိတရားဘာဖြစ်လဲကြည့်လိုက်လူကလည်းတရားဝင်ကြောင်ပါပြန် replace လုပ်သွားတာပဲရှိတယ်အဲ့တော့အဲ့တော့အစာလည်းမရှိဘူးအဆုံးလည်းမရှိဘူးကျွန်တော်ကအဲ့တော့ရုပ်တန်တွေကိုလေအနမတက်ကတန်တရားလည်းစပြမှရှိတယ်တန်တရားဆိုတာအစာဆုံးရှိတာရှိဘူးဘယ်လိုသိလဲတရားဆိုဒီတန်တရားအစာဆုံးရှိလို့တရားမှတ်တာပဲစာဖတ်တန်တရားလာစားလို့ရှိပါဒါပဲဒီတို့ဒီလိုမသိခဲ့တန်တရားဆိုလည်းတန်တရားဆိုရုပ်တန်မရှိရလေဒီရုပ်တန်ကြီးစာဆုံးရှိလာဒီလိုဝဲလာခဲ့ကြတာဒီလာတို့ဒီလိုတစ်ခုကို reality တစ်ခုကိုမသိဘူးအဲ့တော့ reality ပေါ်မှာဟိုဒီက philosophy ဖြစ်တာလည်းမသိဘူးဒါနဲ့ကျွန်တော်ကမသိခြင်းများစွာနဲ့ပဲကဘာမသိပါဘူးဆရာပြောပြတယ်နော်ဒါကျွန်တော်ကခုဒီလိုသိသွားတယ်အဲ့တော့စာပေမှာဆရာပြောတယ်ဥစေရလို့တတတရလို့ပြောပြတယ်ဥစေရတတတရတက္ကာယဆိုတာကဒီရှိတဲ့ရုပ်ဆံတွေပေါ်ဖို့ရုပ်နဲ့ဆိုတာအကြောင်းကရုပ်သိတာကဉာဏ်အဲ့လိုမသိဘူးတက္ကာယကသာသင်ချတာကာယအစုပေါင်းသင်ချတဲ့အစုပေါင်းကရုပ်အစုပေါင်းဉာဏ်အစုပေါင်းဟုတ်မြင်လို့ရှိရင်အကြောင်းအစုပေါင်းဒီဘက်ကအကြောင်းအစုပေါင်းဘက်ကဉာဏ်ကဝိညာဉ်ကဉာဏ်အစုပေါင်းဒါပဲအဲ့ဒီအစုပေါင်းတွေမှာဒိဋ္ဌိအမြင်ပါလားအမြင်ပါတော့ဘယ်လိုလဲရုပ်စုပေါင်းဉာဏ်စုပေါင်းလို့ဒီဘက်တော့မြင်ကြောင်းလို့သိတယ်အကြောင်းစပေါင်းရောလို့မြင်ရအောင်ဘက်ကဒန်စပေါင်းလည်းသူကမြင်တယ်ဒါပဲအဲ့ဒါတက်ကရာဒိဋ္ဌိအဲ့ဒီပုံမှာကိုဒီတော့ဘာတစ်ခုဖြစ်ခဲ့လဲဆိုတော့တတရနဲ့ဥစေရတတရကခိုင်တယ်မြဲတယ်ဥစေရကပြတ်တယ်ဆဲတယ်မြင်ကြောင်းလို့ယူလိုက်ဆက်ပြောမယ်ဟိုးရှိရတယ်အစကဒီဆုံးကြီးကခိုင်တယ်မြဲတယ်မြင်ကြောင်းရဲ့အဆုံးဟိုဘက်ပါရှိလိမ့်မယ်ဘာမှရှိတော့ပြတ်တယ်ဆဲတယ်ခုဆရာတို့တိတော်လာခိုင်နေမြဲတယ်လည်းမဖြစ်ဘူးပြက်ပြက်စတဲ့တရားဝိတရားမှာဖြစ်တယ်စာထိုးနေတယ်လို့လည်းတရားဝိတရားလို့သိလိုက်တာတက္ကာယဒိဋ္ဌိပြုတ်ခိုင်နေမြဲတယ်မရှိတာသတ္တရဒိဋ္ဌိပြုတ်ပြက်ပြက်စတယ်လို့မရှိဘူးယူလိုက်တာဥစ္စာဒိဋ္ဌိပြုတ်သောတာပန်ဖြစ်တဲ့ကောင်းပြီရုပ်ဘောတဲ့ဟဲ့ပါမယ်နဲ့တော့ဖြစ်သေးရပါဆရာ temporary တော့လည်းရပါအဲလို့ပါလားဒီအတိဘုဂုဆရာတို့ကဘာနဲ့ပြုတ်ကပါအတိနဲ့ဒိဋ္ဌိပြုတ်အတိနဲ့အရင်ထုတ်ပြီးတော့ကြပွားပေါ်ပွားနေတာပဲပြီးပြုတ်မှာပေါ့အဲ့လိုလည်းမပြောတတ်ဘူးဆရာအားရှိအောင်ဩဘီကူရင်းနဲ့ပြုတ်ရတာကမဖြစ်သေးပါဘူးလားစကားလည်းမပြောတတ်ဘူးကျွတ်လာလို့တည်းလားဆရာရဲ့ကျေးဇူးပြပါလေဆရာပါးစပ်ကတော့ရေနေရတော့ရှိပါလေဟောဒုက္ခပဲအဲ့ဒါလို့လုပ်မရဘူးနော်။အဲ့တော့ဟုတ်ပြီ။အဲ့တော့တရားဝိတရားစာထိုးနေတာလို့သိသွားလို့ရှိရင်အဲ့ဒါသိလို့ဆရာပြောတာကသဘောပေါက်လိမ့်မယ်။ဆရာကဆရာကျွတ်ကြလို့ဒီဘက်ဒီလိုနဲ့ဟိုဘက်ဒီလိုနဲ့တရားဝိတရားစာထိုးတာဆရာတို့စိတ်ထဲကိုထူးစဉ်းစားနေရတာအောင်ဒါဆရာတို့ဒါ demonstration ပြ evidence တွေပြတရားဝိတရားစာထိုးတကယ်လက်တွေ့လေးလည်းရောက်ရောလေဒီလမ်းပဲရှောက်ရှောက်လမ်းရှောက်လေတရားဒီတရားပြီးနောက်တရားပြီးနောက်တရားပြီးနောက်တရားပြီးလိုပဲသွားနေတာပဲဆရာပြောနေတာအခက်ကြီးပုံဘူးဟုတ်ကဲ့တကယ်ပြည့်ပြည့်သွားပါကလေးလေးဆိုရင်ကာလာချက်လေးတွေတောင်းတင်ပေးလို့ရတယ်တကယ်ပြောတာတကယ်ပြောတာတီချင်းကဒါပဲကလေးတောင်းတင်လို့ရတယ်ဆရာတို့ကကာလာချက်လေးနဲ့တရားပြီးတရားအဲလို့လို့လို့ပြေးကြရဟုတ်ပြီဆရာတော်သူပြောပြဆရာပြောပြမယ်အဲ့ဒီဆရာပြောပြမယ်မင်းကြောင့်လို့ယူထိုင်ဘယ်လိုဖြစ်လဲဆိုတော့မင်းကြောင့်ဆရာအိမ်ကြောင်ဖြစ်လိုက်ဖြစ်လိုက်တာနဲ့လူရဲ့စိတ်ကဘလို့တည်းလဲမင်းကြောင်ရှိတော့ဘူးတပြက်တဲ့စိတ်နဲ့ခါရဲသွားတာရှင်းလားမင်းကြောင်ဖြစ်လိုက်မင်းကြောင်ရှိတော့ဘူးဘလို့တော့မပြက်တဲ့စိတ်
ဆရာအဲ့ဒီမိန်းကြောင်းလေးကိုလေလက်လေးနဲ့လေးဆရာသူတို့ဖြတ်ပြလိုက်တာဒါပေမဲ့ဆရာအရင်ပြောမယ်အဲ့ဒီနဲ့ညာကိုဖြတ်လိုက်တဲ့နောက်ကဘာပေါ်လာလဲဖြတ်ပါဘာချက်ချင်းစားထိုးလားအခုလေးစားထိုးတာကိုဆရာတေချာကိုတင်တတ်တယ်လက်တွေ့ကြကြတယ်တို့အခုအဲ့ဒီမိန်းကြောင်းဖြတ်ကြည့်ပါလားတန်မာပြည့်စဉ်းစားရင်ဘယ်လိုမိန်းကြောင်းကြီးပြတ်သွားလဲပြတ်တယ်ဆင်းတယ်ကြားလေညောင်ဖြစ်ခုဒီရတကယ်ရှင်းတယ်အဲ့အနဲ့ရောင်ဖြစ်ပြီအောက်ကအဖြူအောင်မပေါ်တင်လို့ရလားမရဘူးအဲ့လိုလည်းမစဉ်းစားမနဲ့ခုလူတွေကဘာဟုတ်တာကြတွေးတယ်တက်လာဘယ်လိုမျိုးလဲသိလားဆရာအဲ့လေညောင်ကြီးတော့မကွိုင်းဖို့ပြူရှိတယ်သူအလုံးစဉ်းစားလားသူကစဉ်းစားလားသူကဆရာပြောပြတယ်လောကမှာလေဝိဇ္ဇာစရဏတမ္ပံတော်ထဲမှာပါတယ်စားရင်အတိုင်းချေကိုသိပါအဲ့တိုင်းရှိကိုတရားဆရာမြတ်စွာဘုရားထင်ရှားအောင်ပြခဲ့တာတွေးနေလေအတိုင်းရှိလောက်ကိုတိတွေးလုံးလည်းမတွေးနဲ့ရော့လည်းမတွေးနဲ့ပတ်တာဒီနေ့တို့ကဘလို့ကြီးတွေ့ရသေးလားဒီ white ဒီနေ့ရောက်ရင်းတော့မရှိလေအဖြူရောင်ကြီးရှိတယ်ဆိုလွန်သွားပြီတွေးရတွေးလို့လည်းတော့ကြားဘူးလားမကြားဘူးလေသူမတွေးဘူးကြားတာပဲဟာအဲ့ဒါကဆက်ကြောက်တာမဟုတ်ကိုယ်တိုင်းကိုတွေးတော်မူတယ်အဲ့လိုပြောသူကမသူကပဲကြောက်ပေါ့ပေါ့လေးပြောတာတက်လာဇရာကိုလည်းဇရာကိုကလာတယ်ဒီလိုအသင်ထွက်လိုက်တယ်တည်ပြီးသားဟမ်အတွေးကလည်းကြောက်လာကိုယ်တိုင်းကိုယ်တိုင်းကချူကတည်းကပြောတယ်လာဇရာအခုလဲဒီလိုပဲဇရာကဘာမှမတိုင်းဘူးဇရာဒီ white ball လေးနဲ့လောက်ဖြစ်လိုက်တယ်နောက်က white ball ကြီးဖြစ်ဒီတော့ဖြူအောင်လည်းတည်အောင်အဲ့ဖြစ်နိုင်ပါပဲလို့မပိုက်လို့ပဲကြာ။ဟင်လား။အဲ့ဒါဒီတော့စဉ်းစားဖို့နေရာလေး။အတိုင်းရှိကိုလုံးလုံးသွားတယ်။မကန်အတိုင်းရှိလို့ right ပြီးမကန်တဲ့ဒီ right တဲ့ step ပေါ်တော့မကန်တဲ့အတိုင်းရှိကိုလို့တည်အောင်ဘလောက်စဉ်းစားတဲ့ဘလောက်တွေးတဲ့လုံသွားတာတွေးတဲ့တော်ဆုံးတဲ့တွေ့တာအဲ့တော့ issima blinda တမ္မာတိတ္တတာကြာအဲ့ဒီလည်းဆရာကအမှန်တကူတည်းပိုလည်းမတွေ့ဘူးရော့လည်းမတွေ့ဘူးပြီးပြီနေလား standardization လောကမှာတကယ်ရှိတယ်လောကလည်းဒါပဲလို့ standardization ကသူကရှိရတာပဲဟုတ်လားကျွန်တော်တို့ကအဲ့တော့ကိုယ်တိုင်းရှိတူကဆရာကအနေရောင်လေးအာမကြည့်ဒီမှာကြည့်သူတို့အနေရောင်ဖျက်ပြလိုက်တယ်အနေရောင်လေးကိုတစ်ချက်ဖျက်လိုက်လိမ့်တယ်ပုတ်ဆွဖျက်လိုက်ဆယ်ဘယ်နဲ့အောက်ကပါပြန်ဖြူအောင်ချင်ချင်းကဲတက်ရှိကရှိဘူးစားထိုးတဲ့ big place ဆိုင်လက်တွေ demonstrate လို့ရပါတယ် evidence ဆိုချက်ချင်းပြလို့ရတယ်ဆရာတို့ကဒါပေမဲ့တို့ကအခုရင်းချောင်းကြီးဖြတ်လိုက်တဲ့တော့ရင်ဘာမှရင်းချောင်းကြီးမရှိတော့ဘူးလေလားအဲ့တော့တွေးခေါ်ကြောင်းလေးအဲ့ဒါဘယ်အဆမ်းလဲရင်းရင်းရောင်းလို့လုပ်ခဲ့ရှင်းစိတ်နောက်စိတ်ဒီရောင်းတော့လုပ်ခဲ့အဲ့ရှင်းစိတ်တောင်းစိတ်ဘင်းရင်အရောင်ကမတည်အဲ့လိုဘရောမှမစဉ်းစားရဘူးအဲ့လိုဘင်းရင်အရောင်ဆိုပရမတ်ရောက်ပြီနင်လားအရောင်ဆိုရုပ်ရုပ်တရားတရုပ်ဝိတ္တရုပ်ဒီဝိတ္တရုပ်စားဖို့လားဒီဝိတ္တရုပ်စားလို့တော့လေစာရင်းလို့လို့ဖြစ်နင်လားအခုလက်ရောင်ဖြစ်လိုက်တဲ့ဖြူအောင်စားလို့ရတရုပ်ဝိတ္တရုပ်ကိုထင်လားယုတ်ဒီမဲ့ထောင်ပြရမယ်ဒီယုတ်ရောက်တာဒီယုတ်ဒီယုတ်ဟောဒီယုတ်ဒီတော့တရားမလို့လားအစားကျတော့တရားလို့တည့်တည့်ဟာအော်သူကအဲ့လိုကိုညံနေမှာမပေါ်ခဲ့ဘူးလေဆရာပြန်လာဒါဆရာအေးချဒီပေးလေးတည်းသူကရင်တော့ဟိုယုတ်တာတတ်တတ်လေအခုရင်းချောင်းကြီးကိုဖြတ်လိုက်တာယုတ်လို့မထင်ဘူးဟိုရောင်းပြပြောက်ကအနေရောင်းကြည့်ဖြူအောင်စားတော့လေဒီယုတ်ဒီယုတ်စားထိုးတယ်လို့အဲ့ဒါမှမသိဘူးလေဒီခန္ဓာကိုယ်ကြီးဒီယုတ်ဒီယုတ်စားထိုးတယ်ဘယ်လိုပြောမှာပြောသွားဆရာနဲ့ငင်းလို့ရတယ်ဆရာလည်းကိုဘူးလေဒီလောက်မှဒီလောက်ကြီးထင်ရှားတာမှမမြင်ဘဲနဲ့ဒီခန္ဓာကိုယ်ကကျွန်တော်ဒီမဲ့လက်ကိုဒီလိုဆက်လိုက်တယ်ဒီလိုကိုယ်လိုက်တယ်ကိုယ်ကြီးဒီဆက်တဲ့ယုတ်ချုပ်ကကိုယ်ရဲ့ယုတ်တွေတင်ပြတာတော့ဒီယုတ်ဒီယုတ်စားထိုးတယ်အဲ့လိုဘယ်လိုစဉ်းစားနိုင်လဲဆရာပြောပါဆရာပြောတယ်လားဆရာဒီလိုဆက်တဲ့ယုတ်ကလက်ကိုဒီလိုကိုယ်ကြီးစက်တဲ့ရုပ်တွေချုပ်ပြီးကိုယ်တဲ့ရုပ်တွေစားထိုးတော့ဘလို့လို့နားလဲဒီရတော့မသိဘူးဒီရတော့သဘောမပေါက်တဲ့လူကကိုယ်ခန္ဓာကိုယ်တို့မှာတရားဝိတ္တိကိုစားထိုးနေရဆိုတော့ तू ဘလို့မြင်မလဲသူမျက်စိကဆက်တိုးသွားလိုက်တယ်တရားဝိတ္တိကိုစားထိုးတယ်ဆိုတော့ तू ဘလို့သဘောမလားဒါတော့မသိဘူးဆရာပြောတင်တာဆရာကကြိုးစားတင်ပြတာပါဒီလောက်ပညာတတ်တဲ့လူ appreciate လုပ်ပြီးတော့တို့ဓာတ်ဤသူလို့ဘလို့လုပ်လဲဆရာ why won't know ခြင်းနဲ့
တက်နစ်တီချင်တက်နစ်ဒီလိုလောက်ပြည့်ရခြင်းနဲ့ဘာလို့ဆရာလည်းသွားတယ်တရားဝိဒီယောဆရာတို့များသူပြောစရာအဲ့လိုမသိလို့လေဆရာရဲ့နေစဉ်ဘွားလေးလေးရောရုပ်တံဖြစ်ဖြစ်ကဘယ်ရောက်နေမှမသိဘူးဆိုဒီ question တက်တာပေါ့အလုံးကောင်းတဲ့ question ပါဆရာအဲ့လိုနေလို့လေဆရာဖြေခွင့်ရပါလားဒီတိဆရာတင်ပေးတယ်ဒါပေမဲ့ဟင်လားဆရာတင်တဲ့ course လေးတစ်ခုသာဆရာတင်ချင်တင်ပေးရမယ်ဒါဒီလို course မျိုးသာတက်တယ်လေလူပညာတတ်တွေဘလို့မှမစဉ်းစားနိုင်ကြမရှိဘူးသူဘယ်သူဘလုံးလို့သာဖြစ်ရတယ်ဒါတော့ပြောလို့ရှိရင်နားမလည်ဆရာတော့အဲ့ဟိုဆရာကဘာလို့ဆိုတွေ့ပြီဆရာဒါကိုဆရာပြောတာ proof လုပ်ခဲ့တာလက်ခံတာဟုတ်တယ်ချက်တယ်ရင်းချက်ထုတ်အဲ့ဝင်လို့ချင်းတဲ့ဆရာရှုတော့အမြဲတူကလည်းဆရာကိုကြံကြံပေးဆရာကဘာလို့လုပ်နေဒီတမ်းပန်းလူတွေဘလို့သိသွားနိုင်အောင်ဘလို့လုပ်နေဖြစ်ဖြစ်ကတာပဲဟဲ့လားဒီအကြောင်းဆိုတဲ့ premise ကိုပြောင်းလို့တော့ဘယ်ဖြစ်ဖြစ်မှတွေ့မှာကိုဘယ်အစားထိုးတာမှမနားလည်မှာတော့ရောက်လို့ဆရာတို့ဒီအကြောင်းကြားရင်အတန်တို့ဒီမှာလည်းတီးလို့ပြောလိုက်ရင် sound process sound process ဆရာကလည်းတတန်ပြီးတတန်စားထိုးနေတယ်ဒီနေရာကိုရောက်ပါပေါ့အဲ့လိုဆိုဖြစ်ပျက်ကစိတ်ထဲမှာကဲအထူးစမ်းကြီးတစ်ခုဖြစ်သေးလားဒါပဲလေဆရာပြောတင်လာတာဒီလိုလေးနားလည်စမ်းပါဆရာကလက်တွေ့ဘွာလေးကိုတစ်ခါတည်းကြောင့်ဖြစ်ပျက်ကမြင်သွားမှာပါဒီဖြစ်ပျက်ကမြင်တဲ့လေကျွန်တော်တို့ဖြစ်ပျက်ကဆရာပြောပြမယ်နေတော့ပြန်ဆွဲနေတော့ပြန်ဆွဲသူတို့ပြင်နေတဲ့ဖြစ်ပျက်ကိုပြောပြမယ်ဆရာအကုန်သိပြီလားနေတော့ပြန်ဆွဲဆွဲပြန်ကြည့်မယ်လက်နှလုံးရောစီကိုဖြတ်ခဲ့အပိုင်းပိုင်းလေးလုံးနည်းနည်းဖြတ်ဖို့နည်းနည်းဖြတ်တယ်ကြီးကြီးဖြတ်အဲဖြတ်ကြီးဖြတ်ဖြတ်ကြီးကြီးလေးဖြတ်ကြီးကြီးလေးဖြတ်သူကသူကဒီလိုပြင်နေတာဟိုဒီလက်ရောက်နေရာလေးချစ်လိုက်နေရောက်ပျောက်သွားလိုက်နောက်နေရောက်ပေါ်လိုက်နောက်အကြအနေရောက်ဖြစ်ပျက်အဲသူကဒီလိုသွားနေတာသူဖြစ်တဲ့ကပေါ်လိုက်ပျောက်လိုက်ပေါ်လိုက်ပျောက်လိုက်အဲဒီလိုသူပြင်နေတာဒီလိုသာမန်တည်းဆရာပြောနေတာသူကဒီလိုကြီးညှော်ပန်းခဲ့တာဆရာပြောနေတာဒါပဲဒါမနေရောက်လက်တပီးသူကဒီဟာကိုဒီလိုဆိုရင်ဒါကောင်းတယ်ဒါဆိုရင်ပြတ်သွားပြီဒီလိုစဉ်းစားခဲ့တာဒါကြီးကသူကစဉ်းစားနေကြပဲဟိုဟာဟိုတင်းဆိုလို့ချင်းလေတတန်ပြီးတန်စားထုတ်နေညံတဲ့ပဲတည်းကလေသူကတန်ဖြစ်ဖြစ်ကပြောတော့တိအဲအဲ့ဒါမှတလဲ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 ဒုက္ခပဲအဲ့ဘယ်လိုလုပ်လို့ပြေလဲပြောနေတာကသခင်ကတို့ပြောမှန်းနေတဲ့ဖြစ်ပျက်ကအဲ့လိုဖြစ်ပျက်မျိုးအခုကမဟုတ်ဘူးလေအရာပရမတ်ကိုသွားဒီမှာအစင်းတစ်ခုဟိုကမြင်သိတစ်ခုဒီအချိန်မှာဒီလိုလုပ်လိုက်လို့ဒါနောက်အစင်းလေပြက်တာမဟုတ်နောက်အစင်းတစ်ခုနောက်မြင်သိတစ်ခုပေါ်ပြီဘာပဲပြက်သွားတာခုနကအရင်မှာခုနကအစင်းနဲ့အရင်မြင်တဲ့အဲ့လိုစဉ်းစားတယ်အဲ့လိုစဉ်းစားရင်မတက်စရာဒီမိမိတို့ကအဲ့လိုမတင်လို့ကတော့ကိုယ်ပိုင်ပါမီရှင်းတော့မြင်နေတယ်ပါမီရှိရတယ်ကတော့ဒါကြီးကဘလို့မှသူဖြစ်ပျက်ကိုလက်တွေ့ပေါ်တယ်ဘလို့မှသူရောက်မှာမဟုတ်ဘူးဆရာပြောနေတာတကယ်ပြောနေတာဒါလို့ဆရာကို discover လုပ်ပါဆရာတော့ဘောမအောင်လောက်တယ်မှာအဲ့ဒီကွာလေးရေးဖြစ်ပျက်ကိုတကယ်ရေးဘာလို့ဝိပဿနာဖြစ်ပျက်လုံးတွေးကြည့်ကြတာဒီဖြစ်ပျက်မတွေးလို့ပြဿနာတက်တာဆရာဒီဖြစ်ပျက်ကိုဒီလောက်ဒီဆရာဟိုရှင်းပြနိုင်တယ်ပေါ့ရှင်းပြတဲ့ကျေးဇူးဆရာအတိလေးတို့နဲ့တော့ share ပေးနိုင်တယ်ပေါ့ဒါတော့ effective ဖြစ်လာကိုတကယ်သဘောပေါက်လာဆရာသိတယ်မပေါက်လို့ရှင်ပြောနောက်တစ်ခုဆရာစဉ်းစားအောင်ပါပဲဆရာဘက်ကတော့ဆရာဘက်ကတော့ဘယ်တော့မှလက်လျှော့တော့မဟုတ်ဘူးတန်ပန်းလူတွေနားမလည်နားလည်အောင်စဉ်းစားနေမှာဆရာဘက်ကတော့နော်အဲ့လိုအဲ့တော့ဟုတ်ပြီဒါဆိုနည်းနည်းတော့ဟိုဖြစ်ပြရဲ့သဘောကိုနည်းနည်းတော့နားလည်မယ်လို့အဲ့တော့ဘာလို့ရောက်လဲတော့နေရင်အယောင်ကြားရင်အတန်းနေရင်အလန်းစားရင်ရတာဒီရင်မာရပြောတယ်ဘူးလေအေးတယ်တွေးရင်သဘောတရားအခြေခံဖြစ်တော့တရားဆရာဟိုဂျန်ရဲ့ဘာပညာရတဲ့ကိစ္စဒါပေမဲ့တစ်ခုတော့ရောင်ရအောင်လုပ်ပေါ့အဲ့ဒီမှာရတဲ့တည်းမှာစားရင်ရတာလဲရှားထုတ်ကြည့်အင်းကြီးကော်ဖီလက်ဖက်ရေဘရောမှမသိရတာပဲပေါ့ကိုယ်ကတိမရှိဘူးလက်နဲ့ထီကြည့်ထီလို့ရှိရင်ဆရာပြောချင်တာကျွန်တော်တို့ကခုနကလည်းဆရာအပြင်မှာပြောပြပါတယ်ကျွန်တော်တို့ကဒီဇွဲကိုဒီလိုထိကြည့်မာရယ်လို့ပေါ်လိုက်တဲ့နောက်ကဘာမှမလုပ်ဇွဲရပါလားအဲ့ဇွဲကြီးပါတယ်ဆရာပူရယ်လို့စတဲ့လေရေနွေးရတဲ့ခါပါတယ်ခုဆရာဒီနောက်ကရေနွေးလို့ခုံလို့မပါပါနဲ့ပူရင်ပူရယ်လောက်ပဲတတိယဒီသတိပြုလေးဒါပဲသူကလူပြပြဿနာတက်တာအဲ့တော့သူကချိုးရတာခက်တာဟုတ်ချိုးလို့ရှိရင်လည်းသူကဘာပေါ်မှာတကြားပါတော့ငယ်ရင်ဘာလို့မစားสวยเลยอ่ะเว้ยว่าไม่ปอกอูไอ้หลอกตัวเนเน่เสียบาลูดิเนี่ยตัวตมารีโดดูดิไอ้หลอกชุบปูอ่ะตมารีดิชื่อมันนี่โฟกัสตัวดูตัวบอกล่ะเป
ေးရဲ့အကြောင်းဆိုတာလေးရလာမယ်စားရဲ့အရာသာဆိုတာလေးထိလို့ရှိရင်မာရာပြောတာပူရာပြောတယ်ဟုတ်ဇဝဲကြီးကြောက်ခဲ့တဲ့ရေနွေးတွေတော့ဆရာမပါခြင်းဘူးလေးလို့ရင်မာဒီလေးခွက်ကြီးလေးတယ်တော့မလုပ်နဲ့လေးတာလေးတာပဲခွက်မပါနဲ့လေးတဲ့အဲ့တော့ရာမှာဆရာတို့ကဒီသောတာပန်ဆိုတာတက္ကရာနေနည်းဆိုရင်ရှင်တရားတွေကိုလည်းသိရမယ်ခိုင်တယ်မြဲတယ်လည်းပြည်သူပြတ်တယ်ဆဲတယ်လည်းပြည်သူတခုပြီးတခုပါစားနှိုးနေရတွေ့ပါဒါပဲလေအဲ့တော့ဓမ္မစေတံမှာယံကိစီသမှုရိယဓမ္မံသဗ္ဗတံနိရောဓံဖြစ်မြတ်ရတဲ့အားပြည့်တယ်ဆိုတာ replacing တွေ့ဆိုတာဖြစ်မြတ်ရတဲ့အား replace စားထိုးနေရဆိုတာသိကြတော့သောတာပန်ဖြစ်တာပဲဒီအဲ့ဒါနဲ့တတတာတက္ကာယရောတတတာရောပုစိရာပြုတ်သွားတာသောတာပန်ဘယ်လိုဖြစ်လဲဆိုတော့အဲ့လိုဖြစ်တာပဲဒီဘယ်လိုဖြစ်ချင်ကြတာတော့ဘုဖတ်လို့ဖြစ်ချင်တာအဲ့ဒီတော့ဉာဏ်နဲ့ဖြစ်ပါဉာဏ်နဲ့ဖြစ်ပါဒီနေရာတို့ကလောကဉာဏ်တက်တဲ့ဆရာပြောနေတာအစင်းစားနိုင်တာမဟုတ်ဘူးလို့ပြောထင်တာပဲသူဆရာရှင်းပြတဲ့အားလေးကသူကဆရာလက်တွေ့ဒီမော့စပရစ်လို့ပြနိုင်တယ်ဘယ်လိုညီဒီခန္ဓာရဲ့ကြီးဆိုတော့ဘလို့လုံးလဲဒီခန္ဓာကြီးကိုသူမာရမှာကိုလည်းဘလို့လုံးတယ်လို့သူခန္ဓာရဲ့ကိုလည်းဝင်ကြည့်လို့ရမယ်ပြဿနာဆရာမာရမှာလည်းတော့ကိုလည်းဝင်ကြည့်လို့ရမှာမဟုတ်ဘူးလေဒီမှာဆရာတော်တွေပဲအကုန်ပြောလို့ရတယ်လေလာဟုတ်ဒီကြောင့်ဖြတ်ပြလိုက်တာပဲအစားထိုးတယ်ဆိုတာအကြောင်းဆိုရလဲတခုတစ်ပတ်အဂရီလုပ်လို့ရတယ်ဆရာတို့။ဒါနဲ့အဲ့လိုဖြစ်ဖြစ်ကတည်းကပဲ။ဆရာအဲ့လိုဒီတော့ဆရာဒီလိုလေးကြည့်လိုက်တယ်တရားဝိတ္တရတော့ဆရာပြီးသွားတာပဲလေ။ဒီမဲ့ဒီလိုဘက်ကိုဒီလိုတဲ့တရားဝိတ္တရမှာတက်တာစားလို့လား။အဲ့ဒါနေနေသွားနေလိုက်နေရနေတာလေ။ထိရလဲလေတရားဝိတ္တရအခုဟာဒီဒီမှာလဲဒီလိုပဲကျွန်တော်ကအဲဒဲရောက်ချုပ်လိုက်တယ်ဖြူရောကတရားချုပ်ရင်တရားကိုစားလို့လေဟုတ်လား။ဟုတ်ကဲ့ဒီဗီဒီယိုကြီးရောဒုက္ခပဲကျွန်တော်တို့ကလေဒါဒီဗီဒီယိုကိုစားထိုးနေတယ်လေဒီဒီယုံနဲ့ဗီဒီယိုနဲ့ပေါ်တာဒီဗီဒီယိုနဲ့ဗီဒီယိုနဲ့စားတာနားထောင်တော့လေပုဂ္ဂိုလ်လူတွေအပြင်လဲကြည့်ရောဒီ white book ကမြေကြောင်းလက်ဖြတ်ပြရပြလေဒီဗီဒီယိုဆိုဘယ်ရောက်နေမှာလဲဒင်းလာအဲ့ဒါပဲခက်နေတာဆရာလည်းအဖွဲ့နေရဒီလေဒီဖွဲ့ရည်စီကဆရာပြောလို့ကတော့ကောင်းနေတာအဲဒီတော့ဒုံရင်ဒုံရင်ပဲဒီလူတွေအင်းကုန်မပြတ်ခိုင်းကြဘူးကွာတကယ်တော့တေးကြပြီဆိုတော့ပြန်တော့အဲ့လိုကိုလုပ်ထင်တာဆရာစိတ်ကမဘကလည်းမကတော့အင်းနဲ့ပဲဒီတရားတွေပဲရောက်သွားမှာသူအင်းကျတော့အာအဲ့လိုတွေဖြစ်ကုန်ပြန်တော့ဆရာနဲ့ပြောလို့ကတော့ဟုတ်တယ်လို့ပဲဟုတ်တယ်လို့ပဲရှိတာအဲ့ဒါလေးကိုခိုင်သွားနေတာဆရာခိုင်သွားဖို့အင်းပြမလို့ထင်တာတကယ်ပြောနေတာတကယ်ပြောတာဒီကြောင်ပြဆရာရဲ့ဆရာအဲ့ဆရာဆရာလည်းစမ်းလို့ရတယ်ဒီလူတည်းရဲ့လက်လက်ကောင်းပြန်လဲရတယ်ဆရာဒါလည်းလုပ်နေကြလုပ်နေကြသူလက်လက်ကောင်းပြန်လဲကိုကေးပြီးဆိုတော့ပြန်လို့ရပြီအဲအဲ့လိုမကောင်းဘူးလားတကယ်ပြောတာပါเนาะဟုတ်ပါပြီဒါကြလေးရတော့ဆရာတို့ဒီဆရာဟုတ်ပြီနောက်တစ်ဆက်ပြောမယ်ဒီညောင်းပြန်ဆွဲလိုက်ဒါနောက်ဆုံးတစ်ခုပြောပြဒီကနေ့မနေ့ပိုင်းအဲ့ညောင်းလို့ပြန်ဆရာမမြင်းညမြင်းကြောင့်လည်းဆရာမြင်းကြောင့်လည်းစာသင်လို့ရတယ်လက်ခုပ်ပြီးလို့ခုံရတယ်ပေါ့နဲ့လည်းပြောလို့ရတယ်ဆရာစာသင်တွေကဒီမော့စထရီတိုပြတယ်မြင်းကြောင့်ရှိလို့ရှိရင်ဆရာတို့ကအားလုံးဒီမက်ဆေ့ချ်မှာဖတ်ဖို့အများကြီးကြားဦးတယ်ဂရိမေဘိတ်ကိုအစောနှစ်ပါးကိုရှောင်ပြီးမျက်စိမှာပရိပရာဆိုဘက်ကင်ရှစ်ပါးစာလို့ဖြစ်တယ်โอเคအစောနှစ်ပါးဆိုတဲ့မြင်းကြောင့်လို့ဆိုတဲ့ဟိုဘက်စောဒီဘက်စောလေးဆိုတဲ့ဘယ်လိုစဉ်းစားရမှာအဲ့ဒီမြေညောင်းတစ်ခုရဲ့စင်တာကအချင်းဒီလိုတောက်ဆိုလိုက်လဲဆိုတာအားလုံးဒီလေဒီလောက်အင်ဂျင်နီယာတွေလေကောတိုင်းလိုက်လေဗီယာလေဒါပဲစင်တာအဲဒါအားလုံးကလေဘာစဉ်းစားစဉ်းစားဒီ white board ကြီးတခုစဉ်းစားလိုက်အလဲဆိုဘာပဲစဉ်းစားမှာဟုတ်အစပတ်တာအဲ့ဒါတော့ပြဿနာစတယ်လို့မသိလိုက်ဘူးအာမအစွန်နှပါကိုပယ်၍မျက်စိမပရိပရာလဲလက်လန်းစကိုတက်စွာပြတဲ့တော့အစွန်နှပါကိုပေါ့မှာပယ်ရမှာအလဲစွာနဲ့လေအစွန်ပယ်တာပေါ့အစွန်ရင်ယူလိုက်ရတာမှတ်တာတော့ကျွန်တော်တို့ကဘာလွဲသွားလဲဆိုတော့ပြောတော့တာအလဲပဲဒါပေမဲ့အဲ့ဒီအလဲကိုယူလို့အစွန်ပါဝင်လိုက်တာအလဲလို့ပြောတာကတော့အစွန်နှပါယူသားဖြစ်နေပြီဒါနဲ့မြင်လားအစွန်ဟောပယ်ဦးလေဘာဖြစ်လဲအစွန်ကယူလာယူပြီးမှဘာလို့ရှာတာအလဲစပါလားစားစင်းစားရမှာလားဆရာလာပြောနေတယ်စားပြောရမှာနေမသိဘူးဆရာသူရှင်းရမှာအားနာနေလို့ဘာလို့စင်းနေလဲလူကဒီမစင်းနေလား
အဲအတ္တအတ္တနဲ့စဉ်းစားနေကြဒါပဲကွာလားဒါကရသော်ဗျာပြောတာကတမတို့ကပြင်းရင်အကြောင်းပတ်တော်ပြင်းပါတော့အကြောင်းတို့လည်းသိရောဒီအနေနဲ့အကြောင်းတို့တည်းအဲ့ဒါအနေရောအတန်းကြီးဖြစ်သွားတယ်အနေရောကြီးဖြစ်သွားတယ်အနေရောရဲ့ရှိမှာပါတော့ဖြူဒီအနေရောရဲ့နောက်မှာလည်းပါဖြူအဲ့လိုဆိုဆုံးရှိနေတာသူ့ရဲ့ရှိမှာအကြောင်းဆိုရင်အစွန်မရှိတော့အနေလည်းအကြောင်းပဲဖြူလည်းအကြောင်းပဲဆိုတာဆုံးရှိနေတာမရှိတော့မှတ်တာတော့အစွန်မရှိဘူးလို့သိတဲ့ဉာဏ်ကတည်းကမျက်စိပါပရိမလားအစွန်လို့ယူနေသည်မြတ်လေသွားစတဲ့အစွန်တစ်ဖက်ကိုယူနေပြဘယ်မျက်စိမှပြိပ္ပဏမှာမဟုတ်ဘာဉာဏ်မှမရှိအစွန်မရှိဘူးလို့သိလိုက်တာကဟိုဘက်ကမဟုတ်ဉာဏ်ကသိတာအဲ့ဒီဉာဏ်ကတာမျက်စိမှပြိပ္ပဏအစွန်မရှိဘူးလို့သိတဲ့ဉာဏ်ဒါပဲသူကနေကြောင်းလို့စောက်နေတာဟိုဘက်တိတ်ဒီဘက်တိတ်အလဲလို့ယူလိုက်တာနဲ့အစွန်ကိုယူမှအလဲကိုစဉ်းစားတာဘယ်တော့မှအစွန်မလို့အလဲပြောလဲအစွန်လို့တို့ရေနော်ဗက်မလိုက်ဆိုရှိရဲ့လေဗက်မလိုက်ဆိုတဲ့ဟာဈာကြအဲ့ဒီမှာဘုဒုက္ခရောက်တယ်ဗက်မလိုက်ကလိုက်ကြမှာဆင်းရဲပြေသွားမယ်ဘုမရောက်ဒီမျိုးကတို့ကအခက်ဆုံးပဲဒါမလို့လုံးနိုင်ငံခက်တယ်လေဘုဘက်မရောက်ဒီဘက်ကဘုဘက်တက်လို့လည်းမရဘူးဒီဘက်တက်လို့လည်းမရဘူးတဲ့ပြဿနာအဲ့ဒါပဲလောကမှာဘာလုပ်လို့ဟမ်ခုလဲခကြဘရုနီကျေတော့မလားဘူလူနီကောင်းဘူးလို့ဒီလူနီကတော့ဘယ်နည်းမှမရတော့အဲ့တော့ဆရာတို့ကအစွန်လွတ်တယ်ဆိုတော့ကဒီလိုလက်တွေ့ကြမစင်းစားတတ်ဘူးအယောင်လို့ទីလိုက်တာနဲ့အစွန်ရှိနေတာခုနကဆရာပြောလေအလုံးပပက်လေရောင်အဲ့ဒီရောင်ဘယ်အစားလဲဘယ်အစုံလဲဆိုတော့အစလည်းမရှိတော့ဘူးအစုံလည်းမရှိတော့တော့အစကိုယ်ကအစွန်ရှိပဲအစွန်မှာအစအစွန်မှာဖြစ်နေတယ်လေအဲ့ဒါဘယ်လိုလို့စဉ်းစားလို့ရတာလဲဟင်လားအဲ့တော့ဟိုပြောတင်တာလောကသမ္မချက်ကအလဲဆိုတာကအစွန်နှစ်ခုယူပြီးမှစဉ်းစားတာလေရဲ့ဆရာပြအစွန်တပါ့ပေးရစွာမှာပေးတယ်ဘလို့ရှိကိုမရှိကကိုယူထားလို့ကမှားနေတာကိုအမကိုပေးရတာအယောင်လိုလဲသိတော့အစွန်ရှိသေးလားအဲ့ဒါဉာဏ်ပဲအစွန်လောက်အောင်သိရဲ့ဉာဏ်ကတာမျက်စိမှာတို့ကအစွန်တပါ့လွတ်တာကိုဉာဏ်သွားဒီဘက်လေတို့ကအခုကအစွန်လွတ်တာဟိုဘက်ဖြစ်တယ်အာရုံဘက်ဖြစ်တယ်အာရုံကလောကတပါ့တာဟိုဘက်ဒီဟာဒီဘက်ကတာဓမ္မဉာဏ်ဉာဏ်ကျွန်တော်တို့အဲ့လိုနားလည်ရမှာဖြစ်ပါတယ်မျက်စိမှာပြိမာဆိုတာဓမ္မစကြာမှာပါပါတယ်ဒါပေမဲ့တဏ္ဍာအပြင်နေကြောင်းဆွဲပြီးအလဲဆိုတာနဲ့အလဲဆိုတာကိုကျွန်တော်ပါပြတယ်အစွန်အယူလိုက်ရတယ်ယူမှတစ်ခုရဲ့စင်တာစားတယ်အဲ့ဒီအစားပါတာအစွန်လို့ပါဆိုရအစွန်ကယူပြီးမှကျွန်တော်ကယူလိုက်တယ်လို့ရပြီးသွားတယ်ဒီမှာကြောက်လားဒီမှာကြောက်လားကြောက်ပါအမှန်ကဒေဝကြောက်လာဆိုတဲ့တော့ပုဂ္ဂိုလ်တ attva လို့စသည်လည်းရောမှားတယ်ပုဂ္ဂိုလ်တ attva လို့မရှိဘူးလို့ဒီတင်မှလည်းရှိသေးလားဖြစ်ပြပဲရှိသွားလေအဲ့တော့အဲ့တော့ဆရာပြောပြပါမယ်ဆရာက philosophy တွေပါအဲဒါကျွန်တော်ပြောပြတာဟိုပြောပြတာလည်းဖြစ်ပြတယ်မပြောတင်မှလည်းပြောမှဆရာပြောတာအများကြီးပဲကိုယ်နဲ့ဒီမိတ်ဆွေတာသမီးရယ်ပေါ့နော်ဒီမိတ်ဆွေစားရတယ်စားရတဲ့သူတို့ကအိုးသူကစစ်တက်တော့နေပြတယ်ပေါ့စစ်နံပါတ်တာနေပြဆရာနေပါသူတို့အစ်ကလေးတွေလူတာအဲ့တော့ဆရာကလာပြောတယ်အဲသူကဘာသာရေးနဲ့ဆရာရဲ့နေဆက်ဘူးတဲ့သူတို့မှာတဲ့ဟာသူကဟိုတက်ရတိုက်ရခိုင်းရတယ်ပေါ့နော်ဟုတ်ကဲ့ဆရာပြောပြတယ်အဲ့ဆိုဆရာဘာသာရေးလို့ယူဆတာပေါ့ဘူးဆရာပညာရတရားတိတိပညာရတရားတိပညာပြီးတဲ့ရှုထောင့်တစ်ခုနေနဲ့ဆရာတော့ဒီပေါ်မှာမြင်တယ်အဲ့တော့ဆရာဥပမာလေးတစ်ခုပြောပြမယ်ဟုတ်လားလောကမှာပြဿနာတွေရှိတယ်အားလုံးကလူလက်ခံတယ်အဲ့ဒီပြဿနာကိုရှင်းတဲ့အခါလူဝေးပြဿနာစီးပွားရေးပြဿနာအကုန်ရှိမယ်အဲ့တော့ဒီပြဿနာတွေရှင်းတဲ့အခါမှာနောက်ဆုံးဟိုဘာနဲ့ရှင်းလို့မှမရတော့ဘူးတော့ဘာနဲ့ရှင်းရလဲစိတ်ရင်းနဲ့ရှင်းရတယ်ဒါလောကဒီခုလက်ခံထားတာပဲအဲ့တော့ပြဿနာအလုံးဘာမှရှင်းလို့မရတော့ဘာဖြစ်တော့စိတ်နဲ့ရှင်းရတာโอเคဒါ last try ပဲโอเคအခုတို့မြတ်စွာဘုရားတရားလို့၄တိုင်းကမှာပညာရတဲ့လို့ဘယ်လိုသိသွားတယ်ဆိုတော့မြတ်စွာဘုရားကြီးမင်းတို့ကိုပြဿနာလို့ယူနေရပြဿနာမဟုတ်ဘူးလို့သိသွားတာလေ။အဲပြဿနာမဟုတ်ဘူးလို့လည်းသိတော့ရှင်းစရာလိုသေးလား။ဟုတ်ပါဘူး။ဟာ။ကျွန်တော်ကပညာတဲ့ကောင်နဲ့တည်းတည်းချင်းနေတဲ့ကတော့ဆရာကျွန်တော်အဲ့လိုခါမမစင်တာဘူး။ဘယ်မှာပြောလဲငါလည်းမစင်တာဘူး။ဘာလို့ဆရာကအားတမလို့သိလား။အဲ့တော့ဆရာက philosophy ကိုပြောလိုက်တယ်။တင်းလား။အခုလိုက်ကြည့်လို့အလဲဆိုတဲ့အစွန်ယူမှယူလိုက်ပါတော့ဘယ်လိုလဲဖြစ်တော့
အဆုံးမရှိဘူးလို့ပြောတယ်အဲ့တော့သူကပြဿနာလို့ယူပြီးမှအမှားရှင်းဖို့အကုန်စူးစမ်းခဲ့ကြရတိုင်းပဲဟုတ်လားအဲ့တော့ပြဿနာလို့ယူလိုက်တယ်ဟိုကရှင်းဖို့စူးစမ်းရဲဆိုရဲဟိုကမျိုးမျိုးပြဿနာအဲ့တော့မြတ်စွာဘုရားတင်လိုက်တာကွာ philosophy ဒါကြီးကပြဿနာမဟုတ်ဘူးဆိုတော့သိအောင်တင်လိုက်တာလေပြဿနာပြဿနာမဟုတ်ဘူးလို့သိအောင်လည်းသိရောရှင်းစရာလည်းလိုသေးလားပြီးနေတဲ့ကိစ္စပဲယုံတယ်လို့သိလိုက်တယ်သိရလည်းမရှိတော့ဘူးလေပုဂ္ဂိုလ်သတ္တဝါလို့ယူလို့သိကြရှိတယ်ဒီလားဆိုတော့ကြောက်ကြရလားအဲ့တော့ကြောက်အောင်မကြောက်အောင်ဘယ်လိုလုပ်ရမလဲတက်စဉ်းစားအောင်ပါဆိုတော့ကျွန်တော်တို့ကအဲ့ဒါဟွာရှုခုသိမ့်ပါပြညာမှာသူကလူတွေကိုမသေးအောင်ဘယ်လိုလုပ်လဲစစဉ်းစားနေရလေအဲ့ဒါဟွာဆရာပြောမယ်အတ္တအနတ္တကိုလိုသိနေတာဒါပရိစ္ဆေသဘောကပါပါဇာတိပစ္စယစရမရဏဇာတိဆိုရင်မွေးလာလို့ကျွန်တော်မသေးရပါပဲမွေးလာတဲ့အကြောင်းရှိရင်သေးတဲ့အကျိုးဘယ်မှမစဉ်းစားနေတော့ဒါလောဘလောဘဒီရမှာပဲအဲ့တော့ဘယ်မသေးနေလို့ရှိရင်ဇာတိဖြစ်အောင်မလုပ်နိုင်ဘူးဒီလိုစဉ်းစားမှာအကြောင်းပေါင်းဘာကြောင့်လဲဆိုမိထုံးလိုက်အဲ့လိုမဟုတ်ဘူးပေါင်းတာဘာကြောင့်မလဲအလေးမရှိလို့ဒါမှမဟုတ်အလေးမရှိလို့ကတော့အလေးပဲတော့အကြောင်းကိုရှာဆရာပြောနေတာအားလုံးကသူကတော့မသေးအောင်ပဲစဉ်းစားတာလေအကျိုးကိုပဲသူကစပြရမဲတော့တာမဟုတ်ဘူးလေဒီသေးတာဆိုတော့ဇာတိမွေးလို့အဲ့တော့ဇာတိဘာကြောင့်ဖြစ်တာလဲစဉ်းစားကံကြောင့်ဖြစ်တာ။ကံဘာကြောင့်ဖြစ်တာလဲ။ဥပါဒဏ်ကြောင့်ဖြစ်တာ။အဲ့တော့ဥပါဒဏ်ညာကိုသတိအစားထိုးလိုက်တာနဲ့ကံမဖြစ်တော့ဘူး။ကံမဖြစ်ရင်ဇာတိမဖြစ်တော့ဘူး။ဇာတိမဖြစ်ရင်သေခြင်းသာရှိတာ။အဲ့တော့မသေးခြင်းလို့ရှိရင်သတိခံပတ်တာဒါပဲ။ဒီလိုအကြောင်းရှာမယ်။ဘုကောင်ကမဟုတ်ဘူး။ဒီကောင်ကအကြောင်းအကျိုးကိုလက်မခံဘူး။ဘွေးရင်သေရမှာပဲလက်မခံဘူး။ရတဲ့ဘွေးလာ။ဒီလိုမှတော့မသေးအောင်ဘယ်လိုလုပ်လဲဆိုတော့အဲ့ဒါစပါလာပဲ။အဲ့ကောင်ဖြစ်မရှိဘူးသူတို့ကတော့ပြင်ပရောမှာအဲ့တော့ဒီလိုနဲ့တေးသားမလားအဲ့ဒါရော minus of the percentage အားကုန်တယ်ပြစမ်းလို့လာအချိန်မှဒီယောဂါကိုခုနကဒီကောင်တွေပြန်တက်သွင်းပြီးပို့ပါတယ်ဒီကောင်တွေလုံးတာအဲ့ percentage တိုင်းကြီးရတယ်ဒီလူပြောလုံးလုံးတဲ့အကောင်လည်းခင်ဗျာလေလုံးတင်တာဒီကောင်တွေစားတယ်ပန်းနေတယ်စဉ်းစားဖို့အဲ့ဒါအဝိဇ္ဇာပြည့်စက်တဲ့ခါရရှိတယ်အဲ့တော့ဆရာကပြောလိုက်တာတေးကျင်လားမတေးကျင်ဘူးမတေးကျင်ဘာလို့မှာသတိထားအဘိုးဆရာလေးဒါကိုမြင်လိုက်တာနဲ့ရေဆိုတော့သိဥပါပဲဟာတင်းလားမြင်လိုက်တာနဲ့ရေဆိုတော့သိဥပါပဲမြင်လိုက်တာနဲ့ကြည်လာဆိုတော့သိသေးလားပြီပြီဆိုသိလို့ပြန်လာတာဟောအဲ့တော့ရေတောက်တာတောက်ချင်တယ်ဆိုသိဥပါပဲဟုတ်ရေလည်းသာတကယ်ယူရတာလေဟုတ်လားရေဆိုဘာရေဆိုအမည်တစ်ခုပဲအရှိတရားကဘာလို့သိလဲ။ရစိနေနေကြည့်တယ်လက်နဲ့သွားတို့ကြည့်ပြောတယ်ပြီးတယ်ဆရာပြောတယ်ဆရာဟိုဒီတတိယတူတူလေးမှာပြေးဘေးစင်ဖွင့်လိုက်လက်ထိုးကြည့်ဆရာတော့လေအခုမှတ်ပါတယ်ဆရာတော့မျက်စိဖိတ်တာဟုတ်လဲလက်စုလာရေတွေ့ရမို့အေးတာနဲ့တွန်းတာတိုးတာဒီမှာတိုးတွန်းနေရမင်းလားရေလက်တွေ့ရမို့ကအေးတာနဲ့တွန်းတာတိုးတွန်းတာဆိုတာဒီအလုံးထည်ရမထုတ်ဘူးတိုးတွန်းတာဝါရောအေးတာကတေသောတိုးတွန်းတဲ့ရောမထူကြီးကလုံလိုက်ထဲလိုက်ပြာပထဝီအဲ့ဒါတိုးတွန်းနေတာဝါရောအေးတာကတေသောအဲ့ဒီသုံးခုလေးကိုပေါင်းစည်းတာကအာဘောပြီးပြီဓာတ်ကြီးလေးပါဘေးစင်ချစ်ကိုလူလက်ကထိုးလိုက်တယ်ဓာတ်ကြီးလေးပါဝင်သန်းပါအဲ့တော့ဘေးစင်ချစ်လက်ထိုးလို့ရှိရင်ဘာတွေးနေလဲဇေယအဲ့လိုတွေးနေတာတော့လူလေးကိုမတဲ့အိယာထားတဲ့မျက်နှာတက်တာသွားနိုင်တာဒီဘေးစင်လက်စေးတာကအဲ့လိုဝင် okay ရတယ်သူကဆရာသာပြောတာပြောမင်းအိယာဘလို့ချလိုက်ကြတယ်မျက်နှာဘလို့တက်တာသွားဘလို့တိုက်တာတက်တယ်လေလားဒါရက်ဒီလိုပဲနေရမဟုတ်ဘူးလေမျက်နှာလည်းပြောင်းလဲလည်းပြောင်းထိတာလေးပဲလို့ပြောလို့တော့ကိုယ်ကိုစ조사ကြည့်လေလက်တွေ့ပွားတယ်ဆိုအဲ့လိုဖြစ်မှာနော်ဟုတ်ပါပြီသူကတဲ့ပိုင်းဘလားအတ္တအတ္တဆိုတဲ့တရားလုံးလာကြတဲ့သူတို့ကစဉ်းစားလို့ရပြီးဘွားပါပဲပဲချက်နေတဲ့တိတ်ပါလို့ဒီမျက်သွားသွားမြတ်မောင်ပြုနေပါသေးရဲ့လို့စူတောင်းတဲ့ခဏနာမှဖြစ်ပါလေ아유아유아유대야냐고자비바데이도비마이마야우타나꾸이후사나이가대야도담소리나추진지지시바시나아칸나고보가다르나시원제주존재유수디오카나나